ဘယ်လောက်ထိနားလေလဲပေါ့နော်နောက်စိုးရိမ်တဲ့လူနဲ့ဘက်ကများကြလားဒါမှမဟုတ်တဲ့ဘက်ကများကြလားဆိုတော့အဲ့ဒါတွေကိုနည်းနည်းဆွေးနွေးအောင်အဲ့ပထမဦးဆုံးတော့ဒေါက်တာအောင်ငွေဆန်နဲ့ဆွေးနွေးကြပါလေပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနဆိုတော့အဓိကအားဖြင့်တော့ဒီကိစ္စကိုကြိုင်တွင်နေရတာဆရာပဲပေါ့နော်အဲ့ဆရာအနေနဲ့တော့ဘယ်ဟာအကြီးဆုံးစိန်ခေါ်မှုလို့မြင်ပါလဲပြင်ပြည်နယ်မှာကြိုင်တွင်တဲ့နေရာမှာအမေခင်ဗျအကြီးဆုံးစိန်ခေါ်မှုကတော့နှစ်ပိုင်းရှိပါတယ်ခင်ဗျတစ်ခုကချင်းပြည်နယ်ကနေအခု case 9 ယောက်ထွက်ခဲ့တဲ့အခါမှာဒီတိမ်မျိုးနယ်ကပဲဆောက်ကျွန်တော်တို့ထွက်ခဲ့တာဖြစ်ပါတယ်ဒီတိမ်မျိုးနယ်စေယုံကရင်တရားဆန့်စေယုံမှာရှိတဲ့ human resources ရှိတဲ့ facility နဲ့ဒါကျွန်တော်တို့အတန်းနိုင်ဆုံးအကောင်းဆုံးပေါ့လေဆောင်ရွက်နေရပါတယ်အဲ့တော့ချင်းပြည်နယ်ဒီလည်းအခြားသောပြည်နယ်နဲ့တိုင်းနဲ့တိုင်းဆိုင်ဝေးလံခဲ့ခဲ့တာတွေဒေတာအရာကျွန်တော်တို့ facility ပိုင်း human resources ပိုင်းမှာကျွန်တော်တို့မှာလည်းနည်းနည်းလေးခြားဒေတာနဲ့တိုင်းဆိုင်မယ်ဆိုတော့အားနေတာရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဝန်ထမ်းတွေအားလုံးဟာစိုးရိမ်မှုနဲ့ပေါ့လေဒါတော့ precaution နဲ့ယူပြီးတော့တိုက်နိုင်ဆုံးအကောင်းဆုံးစောင့်ရှောက်ပေးနေကြတဲ့အားတခုကလည်းဒါစိန်ခေါ်မှုတစ်ခုဖြစ်ပါတယ်ခင်ဗျနောက်ထပ်စိန်ခေါ်မှုတစ်ခုကတော့ချင်းပြည်နယ်ကပထဝီနေထားအရာသွားလာရေးမှာလည်းခက်ခဲတယ်တိုင်းသားမျိုးနွယ်စု53မျိုးလောက်ရှိတဲ့အခါမှာဘာသာရေးဘာသာစကားအခက်ခဲနောက်တစ်ခုကအဲ့ transport အခက်ခဲကြောင့်ကျွန်တော်တို့ပေးခြင်းတဲ့သတင်းတွေ message တွေသိစေချင်တာတွေကိုဒီလူနားရဲကိုရောက်ရှိသွားဖို့သူတို့ live ပါလှုပ်ဆောင်မှုအပိုင်းမှာကျွန်တော်တို့ရေဆိုင်ကြော်လွှားရတဲ့တကယ်ရှိပါတယ်အဲ့တော့ဆရာပြောတဲ့စိန်ခေါ်မှုတစ်ခုကတော့တကယ်တော့ဒါကတော့မကြော်လွှားနိုင်တော့ဘူးမဟုတ်ပါဘူးကျမရဲ့ဝီကြီးဌာနကိုလည်းဒါကိုအလေးထားပြီးပထမစိန်ခေါ်မှုပေါ့နော်ပထမစိန်ခေါ်မှုကတော့မလုံလောက်ထားနောက်ပြီးတော့ဝန်ထမ်းမလုံလောက်ထားလည်းရှိမှာပေါ့ကျွမ်းကျင်တဲ့ဝန်ထမ်းတွေမလုံလောက်ထားအဲ့ဒီဟာကိုတော့အမျိုးအနေနဲ့ဒီဟာကတော့ကူညီပေးနိုင်ပါလေအဲ့ဒါကိုလည်းကျမရဲ့ဝီကြီးဌာနကိုလည်းအများဆုံးလုပ်ပေးဖို့ပြောလိုက်ပါမယ်ဆရာတို့ကလည်းစောစောကမတောင်းဘူးလားမြန်ပို့ပေးပါတောင်းပါတယ်အမေခင်ဗျဟုတ်ကဲ့အခုလည်း volunteer တွေလာပြီးတော့ဖြည့်ဆည်းပြီးတော့တာဝန်ထမ်းဆောင်ပေးနေပါတယ်အမေခင်ဗျ civil site က volunteer ဆရာဝန်9ဦးတက်မတော်စီကဆရာဝန်2ဦးသူနာပြု2ဦးပါလာရောက်ပြီးပေါင်းပြီးတာဝန်ထမ်းဆောင်ပေးနေပါတယ်ခင်ဗျပစ္စည်းတွေပါတွေကတော့ဒီဘက်ကနေပြီးတော့ပံ့ပိုးပေးပါမယ်အများဆုံးပေါ့နော်အဲ့တော့ဆရာတို့အနေနဲ့အဓိကလိုအပ်ချက်တွေကိုMOHS ဆိုကျန်းမာရေးဝန်ကြီးဌာနကိုအတည်ပေးလိုက်ပါအတည်ပေးလို့ရှိရင်အများဆုံးစီစဉ်ပေးပါမယ်သူကOR လည်းခက်တယ်ဆိုတာလည်းအမြင်သိပါလေအချိန်ကတော့နည်းနည်းယူရတာပေါ့နော်နောက်ပြီးတော့ဘုကပြောတာဒီပညာပေးနဲ့ပတ်သက်လို့လည်းသွားရေးလာရေးခက်တယ်မှာဘာသာစကားကလည်း53ရှိတယ်ဆိုတော့တချို့ဆိုရင်ဟိုဘက်ရွာဒီဘက်ရွာတောင်မှပြောတဲ့စကားချင်းကသိမတူဘူးလို့ဆိုတယ်အဲ့တော့ချင်းပြည်နယ်ကတော့အဲ့ဒီခက်ခဲလေးတော့ရှိတာပေါ့ဒါပေမဲ့အခုဒီလိုဆရာတို့နဲ့ video conference ဆိုလို့ရှိရင်ကြားတဲ့ပြည်သူတွေမှာပေါ့ချင်းတိုင်းသားတွေအများကြီးရှိမှာပဲချင်းတိုင်းသားတွေကနေဒီမှာဝိုင်းပြီးတော့ကူစီခြင်းတယ်ဒီ53မကလို့930ပဲဖြစ်ဖြစ်အားလုံးကဝိုင်းပြီးတော့ကူညီဆိုလို့ရှိရင်ဘာသာပြန်မှုကိစ္စဖြစ်မြောက်မှာပါအခုခေတ်မှာဆိုရင် online ကနေပြီးတော့ဒီဟာတွေလုပ်လို့ရပါတယ်အဲ့တော့ဆရာတို့ပေးရင်တဲ့ပညာရေးအချက်လက်တွေပေါ့နော်ဒါကတော့ဘ ਹੁ ကထုတ်ထားတာလည်းပါတယ်ဆရာတို့ချင်းပြည်နယ်အတွက်တည်တံ့လိုအပ်တဲ့အချက်တွေလည်းပါမှာပေါ့ဒါကတော့ဒီဘက်ကမသိဘူးဒေသခံတွေကပို့ပြီးသိမှာပေါ့အဲ့ဒီဟာတွေဆိုလို့ရှိရင်ပို့လိုက်ပြီဆိုရင်အမျိုးအနေနဲ့မြန်ဒီဘာသာပေါင်းစုံချင်းပြည်နယ်မှာသုံးနေတဲ့ဘာသာပေါင်းစုံဘာသာပြန်ဖို့အတွက်ကိုကြိုးစားပေးပါမယ်အဲ့တော့နားထောင်နေတဲ့အထက်ကချင်းတိုင်းသားတွေရှိလို့ရှိရင်လည်းဒီဟာတွေအတွက်စေနာဝန်ထမ်းအနေနဲ့ဝိုင်းပြီးတော့လုပ်ပေးကြပါမြန်ဘာသာပြန်မယ်နောက်ပြီးတော့နေရာတိုင်းမှာအများသိအောင်လို့လိုက်ပြီးတော့ order အကောင်းဆုံးပဲလို့ကျမကြီးဝန်ကြီးဌာနကပြောပါတယ်ဘာဖြစ်လို့လဲဆိုတော့စာနေပါလေဝေလို့ရှိရင်စာရွက်တွေပါဝေရင်ဖတ်ချင်မှဖတ်တယ်ဒီရုပ်မြင့်တန်ကြားတို့ဘာတို့ကဖွင့်လို့ရှိရင်လည်းနားထောင်ချင်မှနားထောင်တယ်တယ်လီဖုန်းထဲကနေတွင်းလို့ရှိရင်ဒါမှကြည့်ချင်မှကြည့်တယ်ပေါ့ဒါပေမဲ့ live on နေလို့ရှိရင်နားထောင်ကြသေးပြီရှင်နားမထောင်ဘူးရှင်သုံးနေကတော့ on တဲ့ခါကျတော့နားရဲဝင်သွားတာပဲနားတွေကနေပြီးတော့ကောင်းလဲဝင်သွားတာပဲအဲကြောင့်မလို့ကျမကြီးဝန်ကြီးဌာနအနေနဲ့တော့ live တော့ဒီနေ့ကို9ချိန်ပေါ့နော်9ချိန် on ပေးဖို့ဆိုပြီးတော့
ပြင်ကြားထားပါတယ်9ချိန်ဆိုရင်တော့တစ်ချိန်လောက်ကတော့ခေါင်းနဲ့ဝင်မယ်ပေါ်ကြားတဲ့လူတွေကိုအဲ့ဒီတိုင်းပဲလုပ်သွားပါမယ်နောက်မနေ့ကဘုကောမဒီဆွေးမှာပညာရေးဝန်ကြီးဌာနကနေပြောတဲ့ကိစ္စတခုကတော့ဒါမျိုးနိုင်ငံအတွက်အများကြီးအားတက်စရာဖြစ်တယ်အဲ့ဒါဘာလဲဆိုဝေဘာဂီဆေးရုံနဲ့ဆွေးနွေးတဲ့အခါမှာဘာတွေလိုအပ်လဲလို့မေးတဲ့ဘေးတော့ဝေဘာဂီဆေးရုံကဆရာဝန်မကြီးကနေပြီးတော့လိုအပ်ချက်တွေထဲမှာ robot trolley တွေလူချင်ပါတယ်လို့ပြောတယ်လေလို့ robot trolley တွေကဒီနိုင်ငံမှာလည်းမများပါဘူးဈေးလဲတော်တော်ကြီးတယ်လို့ပြောတယ်အဲ့တော့မှာဖို့ဆိုတာလေချင်းချင်းလဲမှာဖို့ဆိုတာခက်ပေမဲ့အခုဒီမြန်မာနိုင်ငံကပဲဤပညာတက္ကသိုလ်တွေကျမတို့ရဲ့သူတေသနလုပ်နေတဲ့လူငယ်တွေကအားလုံးဝိုင်းပြီးတော့မြန်ဆန်ပေါ့နော်robot trolley တွေထွင်နေတယ်လို့ပြောတယ် robot trolley တွေမကဘူး robot trolley ရဲ့နောက်ပြီး robot container ရဲ့နောက် robot washing machine ပေါ့နော်လိုအပ်တဲ့ဟာတွေအဲ့ဒီထဲမှာနောက်တစ်ခုသူတို့လုပ်နေတာဟာ drone speaker တွေပေါ့ drone speaker တွေနဲ့လှုပ်ပြီးတော့អော်လို့လည်းရတယ်အဲ့တော့အဲ့ဒီဟာတွေလည်းပညာရေးဝန်ကြီးဌာနလည်းတတ်နိုင်မှအများဆုံးလုပ်နေပါတယ်အဲ့ဒါလည်းတနိုင်ငံတော်ကလည်းလိုအပ်တဲ့ငွေကြေးလည်းပံ့ပိုးပေးမှာပါအဲ့တော့ဒါလည်းခေါင်းထဲမှာရှိပါတယ်ဒီ drone speaker တွေဆိုတာအထူးဖြင့်ချင်းလိုမြင်တော့လာခက်ခဲတဲ့နေရာတွေမှာသုံးလို့ဖြစ်မလားဆိုတာဒါတော့လေ့လာမှာပေါ့နော်ဘယ်လိုပုံစံရှိလဲတော့အမေလည်းမသိဘူးဆိုတော့ဒီစိန်ခေါ်မှုနဲ့တစ်ခုကတော့တိတ်ပြီးတော့ခက်ခဲကြီးတော့မဟုတ်ဘူးလို့ထင်ပါတယ်ဒါပေမဲ့ဘယ်လိုစိန်ခေါ်မှုပဲဖြစ်ကြီးသည်ဖြစ်စေသေးသည်ဖြစ်စေကြော်လှဖို့ဆိုရင်တော့ဆန္ဒရှိရမယ်အဲ့တော့ကြော်လှခြင်းနဲ့ဆန္ဒရှိရင်အလုံးဝိုင်းပြီးလို့ရှိရင်တော့ဖြစ်နိုင်ပါတယ်နောက်ဆရာတို့တခုမေးချင်တာဆရာတို့အဲ့လိုပေါ့နော်ဝိုင်းပြီးလုပ်နေတဲ့အခါမှာစိတ်ဓာတ်ရေးရအရာဘယ်နဲ့နေကြလဲဆရာလူနာတွေရောနောက်ပြီးတော့ကျမရေးဝန်ဆောင်မှုပေးနေရတဲ့ဝန်ထမ်းတွေရောဟုတ်ကဲ့နှစ်ပိုင်းတင်ပြပါမယ်ခင်ဗျလူနာပိုင်းကတော့ patient number 1သူကကျွန်တော်တို့ပထမဆုံးစတင်တွေ့ကြည့်ရတဲ့လူနာဖြစ်ပါတယ်တော်တော်ကြီးကိုကျွန်တော်တို့နဲ့ participation ကောင်းပါတယ်စိတ်ဓာတ်ပိုင်းခိုင်မာသောပုဂ္ဂိုလ်ဖြစ်ပါတယ်ကျွန်တော်ကအစပေါ့လေကျွန်တော်တို့ video call နဲ့စကားပြောတဲ့အားပေးတယ်ဒီတိုင်းတစ်နေ့ကို2ကြိမ်လောက်ကျွန်တော်တို့ message တွေဖြစ်ပါတယ်သူရဲ့စိတ်ဓာတ်အားကောင်းမှုသူရဲ့ပူပေါင်းပါဝင်မှုကကျွန်တော်တို့အတွက်တော်တော်အလုပ်ပြခင်ရတာတော်တော်ကြီးကိုအဆင်ပြေချုံမွေးမှုရှိပါတယ်ကျွန်တော်တို့ဆိုပဲသူရဲ့အမေနောက်ဒီညမှာသူတည်ခဲ့တဲ့အင်္ဂါအင်ရှင်ပေါ့လေဒီ3ယောက်ပေါ့လေဒါကျွန်တော်တို့အများအားပြောပြဆိုဖြစ်နေတဲ့အပိုင်းဖြစ်ပါတယ်သူတို့ကမြန်မာစကားလည်းနားလည်ကြတယ်ပြောပြကြတယ်ကြောင့်ပူပေါင်းဆောင်မှုအကောင်းပါတယ်ခင်ဗျနောက်ကပ်တဲကြီးကတင်းဦးဆရာကြီးရဲ့ဇနီးရဲ့ပေါ့သူတို့နှစ်ယောက်ကကြတော့သူတို့ဘာသာစကားကျွန်တော်တို့တော့နားမလည်ပါဘူးအဲ့ဒီတိတိမျိုးကနေပြီးဘာသာစကားနားလည်တဲ့သူနာပြုတွေနဲ့နေ့စဉ်တကားပုံပြောပြီးတော့အားပေးကြတဲ့ကြောင့်ပူပေါင်းဆောင်မှုတွေအားကောင်းကြပါတယ်စိတ်ဓာတ်တိုင်းလေးတွေလည်းခိုင်မာကြပါတယ်ကျွန်တော်တို့ရဲ့ဝန်ထမ်းတွေကတော့မြန်မာနိုင်ငံမှာ case 1ကျွန်တော်တို့ချင်းပြည်နယ်မှာ case 1စတွေ့တော့တော်တော်များတော့စိတ်ကစိုးထိတ်မှုတွေကြောက်ရွံ့မှုတွေတော်တော်ကြီးကိုကြုံခဲ့ကြရပါတယ်ဒီချိန်မှာတော့ဒီတင်စင်ဟုတ်ကဲအဲ့မှာရှိတဲ့သမားတော်တွေအဲ့ရဝန်ထမ်းတွေကိုကျွန်တော်အထူးအလေးထားပြီးကျွန်တော်ဒီနေ့ကလည်းချီးကျူးပါတယ်သူတို့ရဲ့ပူပေါင်းဆောင်မှုအားကောင်းမှုအပိုင်းနဲ့သူတို့တွေလည်းစိုးရိမ်မှုတော့ရှိကြတာပဲဒါပေမဲ့ဝင်ရောက်ဆောင်ရွက်ပေးတဲ့အခါမှာဒါတကယ် precaution နဲ့ဝင်ရောက်ပြီးတော့ဆောင်ရွက်ပေးတယ်အခုဒီနေ့ဆိုရင်ကျွန်တော်တို့တစ်လနဲ့တစ်ရက်ရှိခဲ့ပြီဖြစ်ပါတယ်ဒီ case ဆိုကျွန်တော်တို့စောင့်ကြည့်လာခဲ့တဲ့အခါမှာအဲ့ဘက်မှာအချိန်ကြာလာတဲ့ညကိုယ့်ကိုယ်ယုံကြည်မှုတွေလည်းပို့ပြီးတော့အားကောင်းလာပါတယ်ခင်ဗျဒါမဲ့ဒီလိုပဲဆိုကျွန်တော်တို့ precaution အားကောင်းတော့ဆောင်နေတယ်အတက်နိုင်ဆုံးအကောင်းဆုံးဆောင်ရွက်ကြမယ်ဆိုပြီးတော့ကြိုးစားဆောင်ရွက်နေပါတယ်အမေကုနာကအမေရှိတယ်လို့ပဲကျွန်တော်တို့မှာဆန္ဒရှိလို့ပဲလုပ်ပါတယ်ဆန္ဒတွေလည်းရှိအောင်ဒါကျွန်တော်တို့လည်းရှိပါတယ်ကျွန်တော်တို့အားနေတဲ့လူတွေအားကောင်းအောင်ကျွန်တော်တို့ဆောင်ပြီးတော့အတက်နိုင်ဆုံးအောင်ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်အဲ့တော့အခုအင်အားတွေကလည်းတက်လာတယ်ဒါပေမဲ့သတိလည်းထားတယ်ဆိုလို့ဝင်းသာပါတယ်သတိတော့ထားရမယ်နော်အဲ့ဒါနဲ့ဆရာကူကပြောသလိုပေါ့နော်ဟိုဆရာဒီလိုစိတ်ဓာတ်ရေးရာကောင်းတယ်ဒါပေမဲ့သတိကတော့ဘလို့မှဒီမှာရှော့လို့မရအောင်သတိဆိုတာတော့လွန်ကဲနိုင်တယ်လို့မရှိဘူးပေါ့နော်ဒီဆန္ဒနဲ့ပတ်သက်လို့တော့အများကတော့အများပဲပြောတယ်အောင်မြင်ခြင်းတရား၄ပါးကိုဘယ်တော့မှမမေ့နဲ့ပေါ့ဆန္ဒဝိရိယစိတ်ဓာတ်ပညာပေါ့ဆန္ဒလည်းရှိရမယ်ဆန္ဒကိုအရာလုံနိုင်တဲ့ဝိရိယလည်းရှိရမယ်နောက်ပြီးစိတ်ဓာတ်ကလည်းခိုင်မာရမယ်နောက်ပညာလည်းမှန်ရမယ်ဆန္ဒရှိပြီးတော့ဘာလို့မှမသိဘူးဆိုလို့ရှိရင်လည်းဘယ်လိုပဲစေတနာတွေဆန္ဒတွေရှိပေါ့နော်ချေအောင်မှုတော့ရှိနိုင်မှာမဟုတ်ပါဘူးပြီးတော့ဆရာကိုလည်းကျေးဇူးတင်တယ်အခုအချိန်မှာဆိုလို့ရှိရင်ကျမကြီးဝန်ထမ်းတွေကတော့တကယ်ရှေ့တန်းကနေပြီးတော့တိုက်စစ်ဆင်ပေးနေတာပဲဒီ COVID-19 နဲ့ပတ်သက်လို့အားလုံးကနေပြီးတော့တိုင်းပြည်လုံးကကျေးဇူးလည်းတင်တယ်အားလည်းအားကိုးကြပါတယ်အဲကြောင့်မလို့ဆရာတို့
ပြင်မမြင်မဲ့လဲဆက်ပြီးတော့လုံနိုင်မဲ့အင်အားတွေကိုဒီတိုင်းပြင်လို့ဝိုင်းပြီးတော့ဖြစ်ပေးမယ်ဆိုတာတော့ယုံကြည်ပေးစေချင်ပါတယ်အခုကျတော့သမီးနဲ့ပြောမယ်သမီးကတော့ဟိုစားပေါ့နော်ဒီစေနာဝန်ထမ်းဘက်ကနေပြီးတော့ဒီပြည်သူတွေဘက်ကနေပြီးတော့ကူညီနေတာပေါ့အဲ့တော့သမီးဒီကိစ္စတွေမှာဘယ်လိုစပြီးတော့ဝင်လာပါလာတာလဲကျမတို့ကပေါ့နော်ဒီ April 2 ရက်ကနေစပြီးတော့ဒီဟာခါမှာဒီမျိုးမီမျိုးဖွားတွေရဲ့အမျိုးသမီးဖွဲ့တွေရဲ့နောက်ဘာသာရေးကောင်းဆောင်တွေရဲ့နောက်ကျတော့ဒီလူငယ်ဖွဲ့တွေရဲ့အကုန်လုံးပေါင်းပြီးတော့သူအမှရှိတဲ့ခေါင်းဆောင်တွေနဲ့ပေါင်းပြီးတော့ဖွဲ့စည်းထားတာပါရှင်ဒီကျမတို့အဖွဲ့နာမည်ကတော့ Hakka COVID-19 Response Committee လို့ခေါ်ထားတာပါရှင်ဆိုတော့အခုကျမတို့ဖွဲ့စည်းထားတဲ့ရည်ရွယ်ချက်ကတော့ဒီလိုအပ်တာတွေကိုအချိန်ကြီးလိုအပ်တဲ့သူတွေကိုအချိန်ကြီးပံ့ပိုးပေးဖို့ပေါ့နော်အဓိကတော့အစိုးရလုပ်တယ်မလုပ်နိုင်တဲ့အရာလေးတွေကိုကွက်လက်ဖြည့်ပြီးဖို့ပါရှင်ပဲထားတာဆိုတော့ကျမတို့လုပ်နေတဲ့လုပ်ငန်းကနံပါတ်1ကတော့ awareness ပါရှင်ဒီခုနကအမေစုပြောသလိုသွားသလိုလေဒီသက်ဆိုင်ရာဆိုရခါနဲ့အဲ့လို loud speaker နဲ့អော်တယ်ဒါပေမဲ့ကားလမ်းမရောက်တဲ့ဟိုလမ်းကျူလမ်းကြားလေးတွေမှာရှိတဲ့ဒီလူတွေကမကြားရအောင်လုပ်ပြီးဆိုတဲ့ဟာလေးတွေတက်လာတော့เนาะဆိုတော့အဲ့ဒါကိုကျွန်တော်တို့ဒီ volunteer ကကျွန်တော်တို့လူကြီးကအယောက်20ကျော်လူငယ်ကအယောက်205ယောက်ရှိပါတယ်ရှင်သူတို့ကိုတေချာ form လေးတွေဖြည့်ခိုင်းပြီးတော့လေတကယ်ကို commitment ကောင်းကောင်းရှိအောင်ပေါ့เนาะလောက်ခိုင်းထားတယ်သူတို့လည်းတကယ်စိတ်စီနာတကယ်ထက်သန်သွားနေပြီးညီပြီးတယ်အဲ့ဒီမှာဆိုင်ငယ်တွေနဲ့အဲ့ဒီလမ်းကြိုလမ်းကြားတွေအထိပေါ့နော်သူအဲ့ဒီ loud speaker တွေနဲ့ all ပေးပါတယ်ရှင်ပြီးတော့အခုကဒီ mask မတက်ရင်မရဘူးဆိုတဲ့ဟာဒီပေါ့နော်အဲ့ဒါကိုလည်းလမ်းစုံလမ်းခွာတွေမှာဒီဌာနဆိုင်ရာတွေလူကြီးတွေနဲ့လူငယ်တွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ဝိုင်းပြီးတော့ပါဝင်ပါတယ်ရှင်ဒီ COVID-19 မစဒီ COVID-19 ကိုမြန်မာနိုင်ငံမှာမတွေ့ခင်ကတည်းကကျွန်တော်ဒီကိုဆရာဒေါက်တာအောင်ဝေဆန်တို့နဲ့ပေါင်းပြီးတော့ဒီဗီဒီယိုတွေ့တာတို့ awareness ကိုပါပြီးအတူတူလုပ်ခဲ့တာပါရှင်။နောက်ကြတော့ဒီ awareness ကဒီနေ့လည်တွေမှာဆိုရင်တော့ဒီဆိုင်ခန်းတွေကို social distancing တွေပေါ့နော်။အဲ့ဒါတွေကိုသွားပြောတယ်သူတို့နားမလည်ဘူးလေဒီဘယ်လိုလုပ်ရမလဲဆိုတာအဲ့ဒါလေးသွားပြောတဲ့ပြင်ဒီစီဆွဲပေးတာလေးတွေပါတယ်လည်းလုပ်ပေးပါတယ်ရှင်။နောက်ကြတော့ဒီပညာပေးအစီအစဉ်မှာပါဝင်တဲ့ပြင်ဒီ quarantine တွေမှာquarantine ထားတဲ့နေရာတွေမှာလူငယ်တွေလည်းသွားပြီးတော့ဖြည့်ကျင်းပေးပါတယ်။ဟိုညဆောင်ပေးတာတို့နေ့လည်မှာသွားပြီးတော့ဆောင်ပေးတာလိုအပ်တာတွေဖြည့်ဆည်းပေးတဲ့လူရင်းအားကိုကျွန်တော်တို့အများအဆင်သင့်ထားပေးပါတယ်ရှင်။နောက်ဒုတိယတစ်ခုကျတော့ကျွန်တော်တို့ဒီlockdown ကြုံတွေ့ခဲ့ရင်ဆိုတော့ဒီတကယ်လို့ lockdown ကျွန်တော်တို့ဟာခါပဲဖြစ်မျိုးပဲဖြစ်ကြုံတွေ့ခဲ့မယ်ဆိုရင်ဘယ်လိုတွေအစိုးရကနေတော့တခြားလုပ်မယ်ဒါပေမဲ့ကျွန်တော်တို့ဒီ volunteer team အနေနဲ့ပါတယ်လုပ်မယ်ဆိုတော့ဒီ delivery service ကိုပေါ့နော်ဘယ်လိုလုပ်မလဲဆိုတဲ့ဟာလေးကြိုတင်လေ့ကျင့်နေကြပါတယ်ရှင်ပြင်ဆင်နေပါတယ်ရှင်ကြိုတင်ပြင်ဆင်ထားတာပေါ့နော်မကြုံဖို့တော့ဆူတောင်းပါပဲနော်ဟုတ်နောက်ပြီးတော့တစ်ခုကကြတော့ဟုတ်ကျွန်တော်တို့ဒီ volunteer team အနေနဲ့ပေါ့နော်ဒီ WHO နဲ့ COVID အတွက်ချမှတ်ထားတဲ့ guideline တွေရဲ့နောက် UNESCO disaster management guideline တွေကိုညှိနှိုင်းပြီးတော့ data ကျွန်တော်တို့ data တွေနဲ့အခြေအနေနဲ့ကိုက်တဲ့ဒီ research တွေကိုလည်းကျွန်တော်လုပ်နေပါရှင်သူကောင်းစင်ကတော့ဒီဖခပြည်သူတွေCOVID အကြောင်းဘယ်လောက်သိတယ်လဲပေါ့ပြီးတော့ဒီကြိုတင်ကာကွယ်မှုတွေလုပ်နေတဲ့ဟာကဘယ်လောက်အကျိုးရှိတယ်လဲဆိုတာကိုကျွန်တော် research လုပ်နေပါတယ်အခုဒီ research report ကလည်းဒီပတ်နောက်ပြီးမှကျွန်တော်တို့ကဒီ report ထွက်ပါမယ်ရှင်ဒါကိုလည်းကျွန်တော်ပြည်နယ်အစိုးရကိုပေးပြီးတော့ဒီ research ရဲ့ report တွေလည်းပြန်တော့ sharing လုပ်ဖို့လည်းပြင်ဆင်ထားပါတယ်ရှင်ဆိုတော့နောက်ဆုံးချက်ကတော့ဒီကက်ကလာမှာကြုံတွေ့ရမယ့်စိတ်ပိုင်းဆိုင်ရာပြဿနာတွေကိုအဲ့လိုမျိုးရှိတာရောအဲ့ဒီအစိုးရလူမှုဝန်ထမ်းလည်းလုပ်ပါတယ်ရှင်ဒါပေမဲ့ကျမတို့ဒီကနဲ့လူမှုဝန်ထမ်းရဲ့ reach ကနည်းနည်းလေးတခါလေးကျရင်သူမသွားရဲတာတော့ဘာဖြစ်မှာဆိုတော့ကျမတို့ဒီ volunteer group အနေနဲ့ဒီစကားပြောဖို့ဆိုတဲ့ကဏ္ဍပေါ့ online ကဏ္ဍမျိုးလုပ်ပေးဖို့အခုဒီတက်ကျွမ်းတဲ့ဒီစိတ်ပိုင်းဆိုင်ရာမှာတကယ်တက်ကျွမ်းတဲ့ professional တွေကိုကျွန်တော်ဖိတ်ခေါ်ထားပါတယ်နော်။ဘာဝင်ပေးနိုင်မလားပတ်စံတော့မပေးနိုင်ဘူးဆိုတော့သူတို့လည်းဖိတ်ခေါ်တယ်သူတို့လည်းတဖြည်းနာမည်တဖြည်းဖြည်းနဲ့ပေးလာပါတယ်။ဒီဘက်တွင်ဆောင်ပါလားရှင်။ဒါလေးဒီမှာပညာပေးရတော့အရေးကြီးဆုံးပဲတော့နော်ဘာကြောင့်ဘာလုပ်ရမလဲဆိုတာအဲ့ဒါနားလည်လို့ရှိရင်လူတွေကလိုက်ပြီးလုပ်တတ်ပါတယ်။နေရာတော့အမြဲပဲတစ်ခုခုလုပ်ပါလို့ပြောလို့ရှိရင်ဘာကြောင့်ဆိုတော့အမြဲရှင်းပြရမယ်။ဒါလုပ်ဆိုတာဒါမလုံလောက်ဘူး။ဘာကြောင့်လုပ်အောင်မှမသိတဲ့အခါကျတော့ခေါင်းထဲကိုလည်းတိတ်ဆိုးဆွဲမြဲမြဲမဝင်ဘူး။အဲ့တော့လိုက်နာခြင်းမှလိုက်နာမှာ။သူကတော့လုတ်ခိုင်းတာပဲပေါ့ဒါပေမဲ့မလုတ်ချင်ဘူးဆိုရင်မလုတ်ချင်ဘူးပေါ့။
ဘာကြောင့်လုပ်ရမလဲဆိုတာနားလည်ဖို့ကတော့သိအရေးကြီးပါတယ်အဲ့ဘာသာစကားပြပေါ့နော်တမီးတို့ဒီလိုစေနာဝန်ထမ်းတွေကအဓိကအရေးကြီးတဲ့ဟာလို့ထူးထွင်းချင်းပြည်နယ်လိုနေရာမျိုးမှာဆိုရင်ဘာသာစကားပဲတရွာနဲ့တရွာတောင်မှဒီခါဒီဟိုဘက်ရွာနဲ့ဒီဘက်ရွာတောင်မှတယောက်နဲ့တယောက်နားလည်နိုင်တဲ့အခြေအနေမရှိဘူးဆိုရင်ဝင်ပြီးတော့ဘာသာပြန်ပေးမဲ့ volunteer ဆရာအများကြီးလိုတယ်အဲ့ဒီစေနာဝန်ထမ်းတွေရရွာတွေကပြည်သူတွေကနေဝင်ပါမှအားလုံးနားလည်အောင်လုပ်ပေးနိုင်မှာနောက်တစ်ခါတော့တမီးတို့လို့ရှင်းပြတဲ့နေရာမှာလေကလေးတွေကိုအဓိကထားစေခြင်းနဲ့မေဟို2001လောက်တော့ပထမဆုံးချင်းကိုလာကြတဲ့သတိထားမိတာဟာချင်းမဆိုရင်ကလေးတွေကစိတ်ဝင်စားကြတယ်အဲ့တုန်းကပေါ့နော်အခုခေတ်နဲ့တော့မတူဘူးပေါ့ဟိုလက်ကင်တယ်လီဖုန်းဆိုတော့ဘာမှမရှိဘူးအဲ့ဒါကြောင့်လည်းဖြစ်နိုင်တယ်ပေါ့အဲ့ချင်းပြည်နယ်မှာဆိုကလေးတွေကတခြားစောစရာတခြားသိပ်ပြီးတော့အာယုံပြန့်စရာကိစ္စတွေလည်းမရှိလို့လားမသိဘူးမေတို့သားလို့ရှိလို့ရှိရင်တရားဟောလို့ရှိရင်ကလေးတွေအမြဲပဲအရှိဆုံးကနေထိုင်နေတယ်ဒီလိုထိုင်ပြီးတော့ဟိုဘယ်တော့နားလဲနားမလဲတော့မသိဘူးဒါပေမဲ့တော်တော်အာယုံစူးစူးဆိုင်ဆိုင်နေတော့နားထောင်ကြတယ်ဟိုရှောက်ဆော့တာတော့တယောက်နဲ့တယောက်တချို့ခါဒီကလေးတွေကဟိုမှာထိုင်တော့ထိုင်နေတယ်ပေါ့နော်တယောက်တယောက်စကားပြောတာတော့ဆော့တာအဲ့လိုမရှိဘူးတခါလေသေးသေးချာချာကိုအာယုံဆိုင်ပြီးတော့နားထောင်တယ်နားလေတာနားမလဲတာတော့အမေမသိဘူးပေါ့နော်အဲ့ဒါတော့ချင်းမသွားတဲ့ခါကျတော့နေရာတိုင်းလိုမှအဲ့လိုပဲကလေးတွေရှေ့တန်းကအဲ့ဒါကိုမြင်အရင်သဘောကျတယ်ဘာဖြစ်လို့လဲဆိုတော့ကလေးတွေစိတ်ဝင်စားတယ်ပေါ့နော်သူတို့ရွာမှာဘာဖြစ်နေလဲဆိုတော့စိတ်ဝင်စားတယ်နောက်အဲ့အမေပြောသူတို့အဲ့ကြောကတော့တခြားလှုပ်ချင်စရာတွေလည်းတိတ်မရှိလို့လာတော့မသိဘူးတရားဟောပွဲဆိုရင်လည်းသူတို့စိတ်ဝင်စားတယ်ဆိုတော့လာပြီးတော့ထိုင်နေအဲ့တော့နောက်တစ်ခုကတော့အမေတို့ဒီပညာရေးဝန်ကြီးဌာနနဲ့တချို့ကိစ္စတွေဆွေးနေတာမှာသတိပြုမိတာကတော့တချို့ဟာတွေကတချို့ပညာပေးတွေကကလေးတွေကိုပညာပေးရင်သူတို့မိဘတွေကိုပြန်ပြီးပညာပေးတယ်ဥပမာဆိုအမိုက်မပြေဘူးပေါ့အမိုက်မပြေကလူကြီးတွေကိုလေသင်ဖို့တိတ်မလွယ်ဘူးတစ်သက်လုံးအမိုက်ပြေခဲ့တဲ့လူကြီးတွေအမိုက်မပြေပန်နဲ့ပြောလို့ရှိရင်လက်ကပြစ်ပြီးနေပြီနောက်တော့မကောင်းတာတတိရတယ်အမိုက်မပြေရဘူးဆိုဒါနဲ့ကလေးတွေကိုသင်ပေးလိုက်ရင်ကျောင်းမှာသင်ပေးလိုက်ရင်သူတို့အိမ်ပြန်ပြီးတော့မိဘတွေကိုသင်တယ်မိဘတွေသင်တဲ့အခါကျတော့တခါလေကလေးတွေပြောပုံကပို့ပြီးတော့လူကြီးတွေပြောတာပို့ပြီးထိရောက်တယ်လို့လည်းထင်တယ်နောက်ပြီးတော့အင်းနာချင်းဆိုရင်ကိုချင်းချင်းဆိုရင်တခါလေအားနာလို့မပြောတာရှင်းမယ်ကိုတွေ့လိုက်တယ်ဟိုဘက်အင်္ဂါလူအမှားပြစ်ထားဒါပေမဲ့တော့ပြီးပြောလိုက်လို့ရှိရင်တော့ကြရင်ဒါရန်စားသလိုဖြစ်မလားပြဿနာဖြစ်မလားဆိုပြီးလူကြီးချင်းချင်းဆိုတော့ဒါတွေမလုပ်ချင်တာရှိတာပေါ့နော်ဒါနဲ့တာသမီးတွေကြတော့အဲ့လိုမရှိဘူးအဲ့အကြောင်းကဆရာမပြောတယ်ဒီလိုအမှန်မပြရဘူးပြောတယ်မိမပြစ်နေလေဖေဖေမပြစ်နေလေဆိုပြီးတော့အဲ့လိုကလေးတွေပြောပြလို့ရှိရင်သိချရောက်တယ်ဒါမှမဟုတ်ဒီကိုဗစ်နဲ့ပတ်သက်လို့လေကလေးတွေကိုနည်းနည်းဦးစားပေးပြီးတော့ပညာပေးစီချင်ဘာကြောင့်ခွာနေရမလဲဘာကြောင့်မျက်နှာဖုံးတက်ဖို့လို့လဲဟိုဆက်စားသဖြင့်ပေါ့နော်အဲ့လိုဆိုလို့ရှိရင်နောက်လက်ဆေးဖို့ဟာဘာဖြစ်လို့တော့အရေးကြီးလဲဘယ်လိုဆေးရမလဲဆိုရင်ကလေးတွေပြန်ပြီးတော့သူတို့ရဲ့မိဘတွေကိုသင်ပေးလိုက်မယ်သူတို့ပတ်ဝန်းကျင်ကိုသင်ပေးလိုက်မယ်အဲ့ဒါတော့သူမျိုးသတိပြုစေခြင်းနဲ့နောက်သမီးတို့အနေနဲ့ပေါ့အခုလည်းစားပြီးဖြစ်နိုင်ရင်ရှိတာတွေဘာတွေလဲဆိုပြီးတွက်ထားတာကောင်းပါလေ lockdown ဆိုတဲ့အသုံးနှုန်းကိုတော့အများသိပြီးမကြိုက်ဘူးဆိုတော့လူတွေကလည်းနည်းအဲ့ဒီဟာကိုဟိုစိုးရိမ်နေပေါ့ lockdown ဆိုလို့ရှိရင်ဟိုထောင်ထဲမှာပိတ်လိုက်တယ်လို့ပါတိတ်ထဲမှာခံစားရတယ်ပေါ့အဲ့တော့ဒီစကလုံးကြီးကတမျိုးဖြစ်နေတော့အခုရန်ကုန်မှာဆိုရင်တချို့မြို့နယ်တွေပေါ့နော်သိပြီးတော့အဲ့ဒီကိုဗစ်ကြောင့်ခါတဲ့လူနာများတဲ့မြို့နယ်တွေကို stay at home ဆိုပြီးလုပ်တယ်အဓိကတော့တူတူပါပဲအဓိက stay at home လို့ပြောတယ်ကိုယ့်အိမ်မှာကိုနေရတယ်ဆိုတာဟာဟိုကိုယ်တော့ခတ်ထားတာနဲ့တော့မတူဘူးကိုယ့်အိမ်မှာကိုနေခြင်းအပြင်ကိုအတွက်လည်းလုံခြုံတယ်ကိုယ့်ရဲ့မိသားစုတွေအတွက်လည်းလုံခြုံတယ်ကိုယ့်ရွာအတွက်လည်းလုံခြုံတယ်ဆိုတာအဲ့ဒါနားလေဖို့ပဲအဲ့ဒါနားလေလို့ရှိရင်လူတွေကသိပြီးတော့မကြောက်ဘူးမကြောက်တဲ့အခါကျတော့ပို့ပြီးတော့ပူပွင့်ဆောင်ရမှုရှိတယ်ပေါ့နော်ဒါပေမဲ့နောက်တစ်ခုကသမီးတို့အချင်းမှလည်းဒီပြဿနာရှိမှာပဲမျိုးနိုင်ငံတနိုင်ငံလုံးမှာရှိတဲ့ပြဿနာဘာလဲဆိုတော့ပြည်သူတော်တော်များများနေရတဲ့အိမ်လေးတွေကသေးတဲ့အခါကျတော့မိသားစုများတဲ့အခါကျရင်ဖွာနေပါလို့ပြောတာပဲတကယ်တော့လက်တွေ့မကြဘူးနောက်ပြီးတော့ချင်းမှနည်းနည်းချမ်းတော့လဲပို့ပြီးတော့အဲ့ဒီပြဿနာရှိမယ်အဲ့ဒါကြတော့ခွာမနေနိုင်ရင်လည်းမျက်နှာဖုံးတော့တက်ပေါ့နော်မျက်နှာဖုံးတက်လက်ခဏစေးအပြင်ကိုခဏမထွက်နဲ့ပေါ့အပြင်ကိုခဏမထွက်နဲ့အဲ့ဒီstay at home ဆိုရင်ပြောတာဈေးဝယ်ဖို့ဆိုတယောက်ပဲသွားနောက်ပြီးတော့တကယ်ဆိုရင်အမြဲပဲဒီတယောက်ပဲသွားတာအကောင်းတယ်ဟိုတယောက်တည်းအဲ့ဒီသွားမယ်ပေါ့ဒီနေ့တို့လက်အပြင်ထွက်ရတယ်နောက်တစ်နေ့တို့လက်အပြင်ထွက်ရတယ်ဆိုအဲ့လိုဟာမျိုးကြတော့လူရှိကကူးလာနိုင်မယ်ဆိုတာသိဖို့အခက်တယ်တယောက်တည်းတတ်မှတ်ထားမယ်ဆိုရင်အပြင်မကိစ္စတွေကိုလုပ်ဖို့
တယောက်တည်းသတ်မှတ်ထားမယ်ဆိုရင်အဲ့ဒီသူကပြန်လာတာနဲ့လက်ဆေးရမယ်ရေချိုးရမယ်အဝတ်တွေလျှော်ပလိုက်ရမယ်အပြင်ကဝင်လာတာနဲ့အဲ့ဒါနောက်ပြီးတော့နည်းနည်းတခြားလူတွေနဲ့ခက်ခေါ်ဝိုင်းနေရမယ်တနည်းအားဖြင့်တော့တာဝန်ပို့ပြီးတော့ကြီးတာပေါ့နော်ပို့ပြီးတော့လေသူကပြင်ပန်းခံစားရမှာပေါ့ပြင်လဲတော့အားလေးတဲ့ပြန်ရောက်တော့လေလူများတွေကသူ့ကိုမထိကျင်သလိုမတွေ့ကျင်သလိုနေမယ်ဆိုရင်တော့ခံစားမှုရှိမှာပေါ့ဒါပေမဲ့အဲ့ဒါကတော့အလုံးကြုံဆုံးပဲပြီးတော့ဘလူးကိုကြည့်ရမယ်ဆိုတာသိတယ်အဲ့ဒီတယောက်ကအမြဲထွက်နေတာသူတယောက်ပဲကြံတဲ့လူတွေကမထွက်ဘူးကြံတဲ့လူကမထွက်ဘူးဆိုတော့ကူးဖို့များတာဒီတယောက်ပဲဒီတယောက်ကိုအထူးလေးလာမယ်သူနဲ့အဖျားရှိပြီဆိုတော့တခါချင်းကျမကြီးဌာနကိုသွားရမယ်စသဖြင့်ပို့ပြီးတော့ထိန်းချုပ်ဖို့လွယ်တာပေါ့အဲ့ဒါလေပြီးတော့တတ်နိုင်မှတော့ပြောပေးစီခြင်းနဲ့ဘာဖြစ်လဲဆိုတော့မိသားစုချင်းနိကမနေရဘူးဆိုတာအိမ်လေးသေးသေးလေးမှာနေတဲ့မိသားစုတွေကိုပြောဖို့ကတော့အင်တာမခက်ပါတယ်တခြားနည်းမျိုးနဲ့ပေါ့တီထွင်စိတ်နဲ့ပေါ့ဘယ်လိုပုံစံနဲ့ကာကွယ်မလဲဒီအခြေအနေမှာကိုယ့်ရဲ့အခြေအနေနောက်အခုဒီလိုပြောနေတာတော့ကြာပါပြီဒီတလားလောက်ခဲရပေါ့နော်အပူချိန်မြင့်တဲ့နေရာတွေမှာဆိုလို့ရှိရင်ကိုဗစ်ကပိုပြီးသက်သာတယ်ဆိုပြီးတော့ပြောကြတယ်တချို့ကအခုမနေ့ကဆိုလို့ရှိရင်သူတေဒီပညာရှင်တယောက်ကတော့ဒါဒီကိုဗစ်ကနေပြီးတော့အပူချိန်မြင့်တဲ့နေရာတွေမှာနောက်ပြီးတော့ထိုင်းမိုင်းတဲ့နေရာတွေမှာဆိုကိုဗစ်ပိုကကြာမခံဘူးလို့ဆိုရင်အဲ့ဒါတော့ဘယ်လောက်ထိသိကြလဲတော့မသိသေးဘူးပေါ့နော်အဲ့တော့အမေရိကန်မှာအများကြီးရှိတာတော့နေပူစားလို့မို့တော့နည်းနည်းအားပင်ကောင်းလာလို့စဉ်းစားတယ်ပြဿနာတော့မဖြစ်နိုင်ဘူးအသားညှို့သွားတာတခုပဲရှိနိုင်တယ်တခြားပြဿနာတော့နည်းနည်းပူစားတောက်လုံးလို့မဖြစ်နိုင်ဘူးလို့ထင်ပါတယ်အဲ့ဒါလေးတွေလည်းစမ်းကြည့်ရင်ကောင်းမလားလို့ဒါတော့အမေတို့ကျမကြီးဝန်ကြီးဌာနအောင်မေးအောင်မယ်ပေါ့နော်မေးပြီးတော့ကျမကြီးဝန်ကြီးဌာနသဘောဒီဟာကိုလုပ်ရင်ကောင်းမယ်အဲ့ဗီယက်နမ်မှာဆိုလို့ရှိရင်သူတို့ COVID-19 ကိုထိန်းချုပ်တဲ့နေရာမှာတိတ်ပြီးတော့ထိရောက်တယ်လို့အားလုံးကသတ်မှတ်ရတာပေါ့နော်အခုတည်းကသူတို့က200ကျော်ပဲရှိသေးတယ်200ကျော်တဲ့မတက်သေးဘူးမတက်သေးတော့အဲ့ဒီသူတို့လောက်တာတခုကတော့သူတို့ဗီယက်နမ်မှာတော့အဲ့နေပူစာလှုံဖို့သူတို့အားပေးတယ်လို့မျိုးတို့ကြားရတယ်အဲ့တော့ဤမျိုးတော့ရှားမှာပေါ့နောက်သမီးတို့ဟိုစိတ်နှစ်သိမ့်မှုနဲ့ပတ်သက်လို့အစီအစဉ်တွေလုပ်ထားတယ်အဲ့ဒါလည်းကောင်းပါတယ်အခုနောက်ပိုင်းနဲ့ပို့ပြီးတော့ဒါလိုအပ်လာတယ်ဆိုတာဒီ COVID-19 ကိစ္စဘယ်လောက်ကြာအောင်လဲဆိုတာပြောလို့မရအောင်ဘယ်လောက်ကြာအောင်လဲဆိုတာပြောလို့မရအောင်ဆိုဒီယောဂကလည်းတစ်ခါမှအရင်တော့ဒီဘာမှမဖြစ်ဘူးတဲ့အခါကျတော့အခုမှအခုကာကွယ်ဆေးဆိုရင်အခုမှစပြီးရုန်းကန်ပြီးတော့သူတို့ထွင်မှုစူးစမ်းနေတယ်ပေါ့နော်ကာကွယ်ဆေးဆိုတာလည်းချင်းလဲအခုတော့သူတို့စပြီးလူပေါ်မှာစနေပြီဂျာမနီနဲ့အင်္ဂလန်မှာစနေပြီလို့နားလေတယ်အဲ့တော့စပြီးတော့ဘယ်လောက်ကြာမှဒီဟာကိုသုံးသင့်တယ်ဆိုတာကိုဆုံးဖြတ်မလဲတော့မသိဘူးအဲ့ဒါပြီးမှတခါထုတ်အောင်အဲ့ဒီအရှိလေးကဘယ်တော့မှရောက်မယ်ဆိုတာမသိဘူးဒါအောင်မြင်မယ်မအောင်မြင်မယ်လည်းအခုတည်းမသိသေးဘူးအဲ့တော့ရေရှည်ပေါ့နော်ရေရှည်ခံနိုင်ရရှိအောင်လို့ဆိုတာနောက်ဆုံးကျတော့စိတ်ခံနိုင်ရအရေးကြီးပါတယ်စိတ်ကရှော့လိုက်ပြီဆိုလို့ရှိရင်တော့ဒီစင်ခုံမှုတွေကိုကြော်လှောက်ဖို့ဆိုတာအင်တာမခက်သွားပါလိမ့်မယ်အဲကြောင့်မို့သမီးတို့ကနေပြီးတော့ဒါဝိုင်းပြီးတော့အားပေးစီခြင်းနဲ့ဒီcounseling ပေါ့နော်စိတ်နဲ့သိရင်ကိစ္စကလည်း तू ကစေနာရှိအောင်နဲ့လည်းမလုံလောက်သေးဘူးကြောင့်ကျင်မှုတော့အတိုင်းအတာတစ်ခုထိလိုတယ်အဲ training လိုတာပေါ့နော်လေ့ကျင့်ပေးဖို့လိုတယ်အခုကျမရေးဝန်ကြီးဌာနရောလူကယ်ပြန်ဌာနရောဒီဟာတွေလုပ်နေပါတယ်ဘယ်လိုပုံစံနဲ့နှစ်သိမ့်မှုပေးရမလဲဆိုတော့အဲ့တော့အခုကျမရေးဝန်ကြီးဌာနကနေလူကယ်ပြန်ဌာနကနေကြည့်လိုက်တဲ့အခါကျတော့တော်တော်များများစိတ်ပူတာတွေကတော့ကျမရေးအတွက်ပူတာတွေလည်းရှိတယ်စီးပွားရေးအတွက်အနာဂတ်အတွက်ပူတာတွေလည်းရှိတယ်တချို့ကျတော့စိတ်ဖိစီးမှုပဲပေါ့နော်ဟိုလူနဲ့မတွေ့ရဒီလူနဲ့မတွေ့ရဒီကျမရေးကအဓိကမဟုတ်ဘူးစိတ်ဖိစီးမှုကအဓိကဆိုတာလည်းရှိတယ်အဲ့တော့အဲ့ဒါတွေအားလုံးကိုတော့ဒီလိုအနေနဲ့ကင်တွယ်ရမှာပဲနောက်ဘယ်လောက်ကြာမယ်မှမသိတဲ့အခါကျတော့အမေကတော့အမြဲပဲပြောတယ်အရက်ချင်းတစ်ချက်ချင်းပဲစဉ်းစားပါဒီနေ့ကိုကြော်သွားပြီဒီနေ့ကြော်သွားပြီကဲဒီနေ့တနေ့တော့ပြီးသွားပြီပေါ့နောက်တနေ့တစ်ခါပြန်စမယ်နောက်တနေ့ခါပြန်စနိုင်တယ်ဆိုတာဒါလည်းအခွင့်အရေးပဲဒီနေ့ပြီးဒီနေ့ကုန်သွားရင်ဒီနေ့မှာဘာပဲဖြစ်နောက်တနေ့ကအစ်စ်ပြန်ဖြစ်တာပဲအဲ့ဒီမှာပြန်စလို့ရတယ်ပြန်ပြီးကြိုးစားလို့ရတယ်အဲ့တော့တပည့်တို့အနေနဲ့စိတ်အင်အားတွေတော့ထည့်ပြီးဖို့ကအများကြီးလိုအပ်ပါတယ်နောက်
ဒီစင်ရဲ့အဲ့ဒီဟာမှာလည်းသူဘာသာစကားကျွမ်းကျင်တဲ့လူတွေလိုမယ်နော် ဟုတ်ကဲ့ အဲ့ဒါတွေတော့သူစုထားတာရှိလား ဟုတ်ရှိပါတယ်ရှင်အခုက4ယောက်လောက်ကကျွန်တော်တို့ဒီကဏ္ဍပေါ့နော်ဒီ online ကဏ္ဍကိုဟိုပြီး join ပါလို့ရှင်တကယ်ကို professional ချင်းလူမျိုးလည်းဖြစ်တယ်နောက်ကျ professional counselor လည်းဖြစ်တယ်သူတွေကန်ဆန်းထားတာရှိတယ်ရှင်အဲ့လိုဆိုရင်သူထိရရဟိုကိုကြီးနိုင်မှာပါဒီနောက်ဆုံးတော့သားကိုကောင်းကြားနေရပြီနော် ဟုတ်ကဲ့ကြားပါပြီအဲ့တော့ဒါကတော့ဟိုမြို့နယ်စီပင်သားရေးဖွဲ့ဖြစ်တယ်ဟာကာဆိုတော့တနည်းအားဖြင့်ဆိုရင်အချို့ရေးပိုင်းဆိုင်ရာပေါ့နော်အခုလုပ်နေရတဲ့ကိစ္စမှာဆိုရင်ဟိုကျမရေးပိုင်းဆိုင်ရာပါတယ်အချို့ရေးပိုင်းဆိုင်ရာပါတယ်နောက်ပြီးတော့ပြည်သူဘက်ကပါတယ်နောက်ပြီးတော့ခံရတဲ့လူနာတွေလည်းပါတာအခုကဆရာပြောတဲ့အခါမှာခေါင်းထဲမှာဝင်လာတယ်ဆရာပြောတော့ဆရာလူနာတွေနဲ့ဆရာဗီဒီယိုကနေပြီးတော့ဆက်သွယ်လို့ရတယ်ဆိုတော့ဒီဗီဒီယို conference တခုမှာတော့အဲဒီယောဂဘိုးရတဲ့လူနာတွေနဲ့ပဲဆက်သွယ်ပြီးတော့ဆွေးနွေးလို့ရှိလို့ရှိရင်ကောင်းမလားမသိဘူးလို့နေ့စိတ်ထဲမှာဖြစ်လာတယ်ဒါမှလည်းအများကလည်းသိရအောင်လို့ပေါ့နော်ဒီယောဂဘိုးရပြီဆိုရင်ဘယ်လိုနေလဲဒီကုသတဲ့နေရာမှာဘယ်လိုနေလဲနော်ကိုယ့်ရဲ့စိတ်ခံစားမှုကဘယ်လိုအရေးပါလဲဆိုတာအဲ့ဒါတွေလည်းစဉ်းစားပါမယ်အဲ့တော့ဒါကတော့အဲ့ဒီအုပ်ချုပ်ရေးပိုင်းဆိုင်ရာအတွက်ကဒီညွှန်ကြားချက်တွေကိုလိုက်နာဖို့ပြည်သူတွေလိုက်နာဖို့ကိစ္စမှာအခက်အခဲတွေရှိတယ်ဟုတ်ကဲ့အမေဟိုညွှန်ကြားချက်တွေကိုလိုက်နာဖို့ဆိုတဲ့အချိန်မှာယောဂဆဆဖြစ်ခြင်းတော့ပြည်သူအလုံးကကြောက်တယ်ဗျဟိုယောဂဆဖြစ်ပါပြီဆိုတဲ့အချိန်မှာတော့ပြည်သူတွေကကြောက်ပြီးတော့တော်တော်လေးလိုက်နာတယ်ဒါမှနောက်တစ်ပတ်နှစ်ပတ်ကြာတဲ့အချိန်ကျတော့လူပြည်သူတွေကအများစုအပြင်ပြန်ထွက်လာတာတော့အဲ့လိုမျိုးရှိပါတယ်ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဒီအုပ်ချုပ်ရေးလိုင်းနဲ့ဒီရပ်ဖက်ဖွဲ့စည်းနေပူပေါင်းပြီးတော့ရက်ွက်တီတွေကိုလည်းတောက်လျှောက်ပညာပေးရုံတင်မှာကကျွန်တော်တို့ရက်ွက်ထဲမှာရှိနေတဲ့ချင်းပြည်နယ်မှာရှိနေတဲ့ဒီရက်ွက်အုပ်ချုပ်မှုဆယ်အိမ်မှုရာအိမ်မှုတွေကနေသူတို့ကအိမ်တရာရောက်သွားတော့ပညာပေးပါတယ်ဗျဟိုကျွန်တော်တို့ low speaker နဲ့ audio နဲ့မပြည့်စုံတဲ့အတွက်ဟိုလုံလောက်မှုမရှိတဲ့အတွက်ဆိုတော့ကျွန်တော်တို့ကတအိမ်တစင်းကိုကျွန်တော်တို့ရက်ွက်အုပ်ချုပ်ဟိုဆယ်အိမ်မှုတွေနဲ့သူတို့ရဲ့ဆယ်အိမ်မှုအလိုက်ကိုသူတို့ဟိုထပ်ပြီးတော့ဆော်ဩတာရှိပါတယ်ဟိုအဲ့ဒီမှာလိုက်နာမှုအနေနဲ့တော့ကျွန်တော်တို့တိုးတက်မှုကတော့80%လောက်ထိတော့အလုံးကလိုက်80%လောက်တော့လိုက်နာပေမဲ့ကျန်တဲ့30%လောက်ကတော့ဟိုလိုက်နာမှုအားနည်းသေးတာကိုတွေ့ရပါတယ်။ဘာကြောင့်အားနည်းလဲဆိုလို့ရှိရင်သူတို့ကဘဟုတုတအားနည်းတာလည်းတစ်ခုပါပါတယ်ဗျ။ဒီယောဂကိုသူတို့ကြောက်ရကောင်းမှန်းတော့သိပေမဲ့ဘယ်လိုကာကွယ်ရမယ်ဆိုတာကိုသူတို့ကအဲ့ဒါကိုတော့မသိဘူး။ကျွန်တော်လမ်းမှာထွက်လာတဲ့လူ mask မတပ်ဘူးအဲ့လိုမျိုးဆိုကျွန်တော်တို့မေးလိုက်တဲ့အခါမှာသူက mask ကိုသူကအိတ်ထဲမှာထည့်ထားတာလို့အဲ့လိုမျိုးကြီးပါလာတယ်အဲ့တော့အဲ့ဒါဘာလို့လဲဆိုအောက်ချထားတာလည်းပါသေးတယ်ဟုတ်ကဲ့ဟုတ်သူတို့မေးလိုက်ပြီဆိုအဲ့ဒီ mask ကဘာလို့ပို့လို့ဆိုအသက်ရှူကြလို့တဲ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအိတ်ကထည့်ထားတာတဲ့မဟုတ်ဘူးလို့အဲ့ဒါကိုတခါတည်းဒီတိုင်းတမှာလို့အချိန်ပြည့်တမှာလို့အိမ်ထဲပြန်ဝင်လို့ရှိရင်လည်းစီးရမယ်အဲ့လိုပေါ့အဲ့လိုမျိုးပညာပေးရတာတော့ဟိုကျန်တဲ့30%လောက်တော့သူတွေကတော့ဘူးသူတာနေသေးတာပါတယ်ကိုဗစ်အကြောင်းသိလားဆိုတော့သိတယ်ကြောက်စရာကောင်းတာကိုသိလားဆိုတော့သိတယ်တဲ့ဘယ်လိုကာကွယ်ရမလဲဆိုတော့ master မယ်လို့တော့ပြောတယ်အသက်ရှူကြလို့ဆိုတော့အဲ့လိုမျိုးအဲ့ဒါတက်လို့ရှိရင်အသက်ရှူရတာမဝါဘူးအဲ့လိုမျိုးဖြစ်တယ်ပြောမှာပေါ့အသက်ရှူကြထားတဲ့အသက်ရှူလုံးလုံးရပ်တော့တာပို့ဆိုတယ်နော်ဟုတ်ကဲ့အဲ့လိုပြောပါတယ် master ထားလို့ရှိရင်အသက်ရှူကြရုံကြတယ်လက်ရပ်သွားမှာမဟုတ်ဘူးဟုတ်ကဲ့ဟုတ်အဲ့လိုမျိုးအဲ့လိုမျိုးဒီလောက်ထားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီချင်းမှာတော့အားကောင်းတာတစ်ခုကတော့ဒီဘာသာရေးအဖွဲ့အစည်းတွေကဆရာတော်တွေကနေသူတို့ဒီ online ကနေရော local news တွေကနေရောတောက်လျှောက်သူတို့ internet ကနေဒီယောဂကိုကာကွယ်ရမယ့်အပိုင်းတွေလည်းသူတို့ကဟောပြောပေးတယ်ဒါပြီးလို့ရှိရင်ဒီစိတ်တိုက်ဒီခွန်အားတွေလည်းဒီဘာသာရေးအဖွဲ့အစည်းတွေတောက်လျှောက်ပေါ့သူတို့ကonline တွေတောက်လျှောက်ပြောနေပါအဲ့ပြင်ဘုရားကျောင်းမှာဆိုလို့ရှိရင်လည်းပါစတာကြီးကတော့သူတို့ပါစတာတပါးတည်းပေါ့သူကဂျာနိုင်လူမပါဘဲနဲ့ပါစတာတပါးတည်းကနေပဲဒီဘာသာရေးခွန်အားတွေရောအဲ့ဒါပြီးလို့ရှိရင်နိုင်ငံတော်ကနေထုတ်ပြန်ထားတဲ့ပြည်သူတွေလိုက်နာမယ့်ဟာတွေပေါ့ဘုရားကျောင်းကြီးကြတော့သူတို့ရဲ့ဒေတာစကားတွေပေါ့အဲ့ဒါမျိုးတောက်လျှောက်ပြောပြီးတော့အဲ့လိုမျိုးပူပေါင်းဆောင်ရွက်မှုတော့တော်တော်အားကောင်းတယ်ဟုတ်ကဲ့ဟုတ်ဘုရားကျောင်းနေမှာလူစုလူဝေးတော့မလုပ်ရဘူးနော်ဟုတ်ကဲ့လူစုလူဝေးတော့မရှိဘူးဗျဘုရားကျောင်းကတော့အမေခင်ဗျဘုရားကျောင်းမှာတော့သူပုံမှန်အပြင်သူ chapel ထဲမှာကြတော့ပါစတာရှိနေတယ်ဆိုတော့သူတို့ပါစတာပဲတရားဟောပါတယ်ဗျဟုတ်အမပြောဟုတ်စမ်းဒီညနေဖုန်းနေနဲ့ပတ်သက်လို့ master ထိုင်းတာတော့တက်ခိုင်းတာပဲလုံလုံလောက်ကိုရှိရတာအပြီးတော့ mask ရနိုင်တဲ့အနေထားကိုရှိရတာဟုတ်ကဲ့နှာခေါင်းစီကတော့ပြီးဆိုကျွန်တော်တို့ဟိုချင်းမီနယ်မှာတော့ mask ကဟိုဒီ
အဝတ်နဲ့ချုပ်ထားတဲ့ mask ကြီးကြတော့300လောက်ရှိပါတယ်ဟိုတစ်ခုကို300နှုန်းလောက်ရှိပါတယ်အဲ့ဒါပြင်ဒီကျမရဲ့နဲ့တိမှတ်ပြုထားတဲ့3ထပ် mask ကြီးကြတော့သူက900ဈေးလောက်ရှိပါတယ်ဗျကုန်စည်စီးဆင်းမှုကတော့ဒီချင်းပြည်နယ်အစိုးရအဖွဲ့အနေကျွန်တော်တို့ပြည်နယ်နဲ့တိုင်းနဲ့ဆက်ဆက်နေတဲ့မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးအဲ့ဒါပြင်စကိုင်းတိုင်းကိုညှိနှိုင်းပေးတဲ့အတွက်ဟိုကုန်တင်ကားတွေကတော့သူကဒီကားဒရိုင်ဘာနဲ့စပယ်ယာနဲ့2ဦးတည်းပေါ့အဲ့ဒီကုန်စည်စီးဆင်းမှုတော့မပြတ်တဲ့အတွက်ကြောင့်မို့ဆဆပြချင်းတော့ပြည်သူတွေကကြောက်လာပြီးတော့ mask အကုန်ဝယ်လိုက်တဲ့အတွက်ကြောင့်မို့ mask ကတော့စိတ်ကွက်ထဲမှာတစ်ပတ်လောက်ကိုပြတ်သွားပါတယ်ဗျဒါပေမဲ့အခုဟိုချိန်မှာတော့ကျွန်တော်တို့ mask ကတမို့300နဲ့900ကြားပေါ့အဲ့လိုမျိုးရှိပါတယ်သူအစားစားလိုက်လေအဲ့ဒါတော့ပြည်သူတွေကဝယ်ယူနိုင်တဲ့အဆင့်တော့ရှိပါတယ်ဆေးရောဟိုဆေးလက်ဆေးပေါ့နော်လက်တန်းဆေး hand jelly ကြတော့ဟုတ် hand jelly ရောရှိပါတယ်ဗျဒီမှာတော့ဟို hand jelly သုံးတာလည်းရှိသလိုအတိကတော့သူတို့စက်ပြနဲ့လက်ဆေးတာကြီးပုံများပါတယ် hand jelly ကတော့တောက်လျှောက်ရှိပါတယ်ဗျ hand jelly နဲ့ mask hand jelly ဆိုလို့ရှိရင်တော့ကျွန်တော်တို့ဟို9000စီးလောက်ရှိပါတယ်ဗျ hand jelly ဟုတ်စက်ပြလုံလောက်ပါတယ်ကောင်းလဲကောင်းပါတယ်ဒါပေမဲ့ဆေးပုံတော့မှားမယ်ပေါ့နော်တိတိကျကျဟုတ်ကဲ့ဆင်အောင်လို့ဆေးတယ်ဆိုလို့ရှိရင်ဟုတ်တယ်မလားဆရာစက်ပြလုံလောက်ပါတယ်နော်လုံလောက်ပါတယ်မယ်ဟုတ်ကဲ့လုံလောက်ပါတယ်ခင်ဗျာတေချာဆေးကြပါတယ်ဟုတ်ကဲ့အဲ့တော့ဒေချာဆေးပုံဆေးနေတော့မှမို့လို့တာပေါ့အဆေးပုံဆေးနေပုံမယ်ဆိုလို့ရှိရင်ဒီဆက်ပြတနည်းအားဖြင့်ဆိုလို့ရှိရင်အကောင်းဆုံးပဲလို့ပြောနိုင်တာပေါ့နော်တိတ်တဲ့တံမိုးလည်းတိတ်မကြည့်ဘူးအချိန်မေးလုပ်လို့ရတယ်ခဏလုပ်လို့ရတယ်ဟိုလိုရင်လိုတော့ပေါ့အဲ့ဒါတော့အများဆုံးလုပ်ဖို့ကတော့ဟိုစူးစမ်းစီခြင်းနဲ့နောက်ပြီးတော့အဲ့ဒီအဝိတ္တေပါတွေလည်းနည်းနည်းဟိုမှလျှော်ဖို့ပေါ့အဲ့ဆိုတော့ဟိုချင်းမဲ့မှာတော့ချမ်းသာအခုပဲနဲ့ရာသီဥတုနည်းနည်းနှွေးလာပြီနှွေးလာပါတယ်နှွေးပြီခင်ဗျနှွေးပါနှွေးလာပြီဆိုရင်တော့ကောင်းတာပေါ့များအဲ့နှွေးတဲ့ဟာလေးဒီကိုဗစ်အတွက်တော့အထောက်အကူဖြစ်တယ်လို့ပြောရဲဆိုတော့လေနှွေးတာလည်းကောင်းလာတယ်နောက်ပြီးနှွေးတဲ့အချိန်မှာဆိုတော့ပို့ပြီးရေချိုးရတာတော့ဝှချိုးရတာတော့လေပို့ပြီးတော့အဆင်ပြေလာတယ်ပေါ့အဲ့ဒါတခါလေးပြောရမယ်ဆိုရင်ဒါတော့ဥချိုးပိုင်းဆိုင်နဲ့ဆိုင်နေဟိုကျမကြီးပဲနဲ့လည်းဆိုင်နေရေလုံလောက်ရှိဖို့ကတော့အရေးကြီးပါတယ်နော်တောက်သုံးရေပေါ့နော်ဒါဟိုချင်းပြည်နယ်မှာတောက်သုံးရေလုံလောက်ရှိဖို့အရေးကြီးတယ်တချို့နေရာတွေမှာဆိုရေအခက်ခဲရှိတယ်ဆိုတော့သိပါတယ်အကယ်၍မဖြစ်ဘူးဖြစ်ခဲ့တော့ပေါ့ရေအခက်ခဲရှိတဲ့နေရာတွေမှာကိုဗစ်ရောဂါရှိတယ်ဆိုလို့ရှိရင်လူတွေအတွက်ပို့ပြီးတော့အခက်ခဲဖြစ်တယ်ဆေးရတာတောင်သိမလွယ်တော့ဘူးရေရှားတဲ့နေရာမှာဘယ်လိုလုပ်လိုက်ကိုခဏဆေးမလဲရေကိုချွေတာပြီးတော့သုံးနေရတဲ့အခါအဲ့ဒါတော့အချိုးပိုင်းဆိုင်ရာလည်းသတိပြုစီခြင်းနဲ့ဒီအားလုံးဟာပေါ့နော်တောက်သုံးရေလုံလောက်ရှိရတာပေါ့ရာသီဥတုလေးပူလာတာနဲ့အမျှလည်းဒါပို့ပြီးတော့လူလာမှာဖြစ်တယ်တခြားဘက်ကရောဘာလိုအပ်ချက်တွေရှိလဲအချိုးပိုင်းဆိုင်ရာရဲ့အမြင်မှာဟုတ်ကဲ့ဟိုတခြားဘက်ဆိုင်ရာလိုအပ်ချက်ကတော့အမေခင်ဗျကျွန်တော်တို့ facility quarantine ထားတဲ့ဟိုဟာကိစ္စလေးကိုတင်ပြချင်ပါတယ်ခင်ဗျကျွန်တော်တို့ချင်းပြည်နယ်မှာတော့ facility quarantine ကကျွန်တော်တို့ဟိုဟာလောလောဆယ်ကျွန်တော်တို့ facility quarantine ကတော့60နဲ့မှ8ယောက်ရှိပါတယ်ချင်းပြည်နယ်မှာ68ယောက်ဟုတ်ကဲ့68ယောက်ရှိပါတယ်ဗျ home quarantine ကတော့ကျွန်တော်တို့90နဲ့မှ9ယောက်ရှိပါတယ်ဟိုနိုင်ငံတော်ကနေထုတ်ပြန်ထားတာတော့ဒီ facility quarantine တွေကတော့ဟိုကိုယ်စိတ်နဲ့ကိုယ်စားဖို့ဆိုတော့ညွှန်ကြားထားတာရှိပါတယ်ဒါပေမဲ့ကျွန်တော်တို့အခုချင်းပြည်နယ်မှာတော့ပထဝီအနေထားအခက်အခဲရယ်အဲ့လိုမျိုးအလှူရှင်တွေကလည်းလှူတာတော့လှူပါတယ်ဗျသူတို့ကလှူတယ်ဆိုပေမဲ့ဆေးရုံပစ္စည်းတို့အဲ့လိုမျိုးလှူတဲ့အခါမှာလှူကတော့ကျွန်တော်တို့ဒေတာအခက်အခဲတဲ့အတွက်ကြောင့်မို့လှူကတော်တော်လေးကိုနည်းတယ်လို့ဆိုလို့ရပါတယ်ခင်ဗျအဲ့လိုမျိုးနဲ့ဆိုတော့ကျွန်တော် facility quarantine ထားတဲ့အခါမှာဒီ60နဲ့မှ8ယောက်တော်လူတွေထဲမှာဟိုတက်ဒီမြို့တွေကနေတက်နိုင်တဲ့လူတွေကတော့နည်းပါတယ်ခင်ဗျဟို3ချိုးနဲ့ချိုးတော်လူတွေကဒီရွာဘက်ကလူတွေဖြစ်ပါတယ်ရွာဘက်ကနေတခြားနေရာမှာသွားအလုပ်လုပ်ပြီးတော့ပြန်လာတယ်ပြန်ရောက်လာတော့ကျွန်တော်တို့မြို့ပေါ်ကနေပဲမြို့ထဲကနေပဲကျွန်တော် facility quarantine လုပ်လိုက်တော့သူတို့ဆွေမျိုးနေနဲ့ဆက်သွယ်တော့ရတယ်ဒါပေမဲ့သူတို့ဆွေမျိုးတွေကလာပြီးတော့သူတို့ရဲ့စားတာတောက်တာဟိုပတ်မိုးပြီးထောက်ပံ့ပြီးအမျိုးမှာတော့တော်တော်လေးအခက်ခဲကြုံပါတယ်ခင်ဗျဟိုအဲ့ဒါကြောင့်မလို့ကျွန်တော်တို့အခုချင်းပြည်နယ်မှာတော့ facility quarantine ထားဖို့တော့ကျွန်တော်တို့1850ဦးနေရာစာ1850တယောက်ကိုထားနိုင်အောင်လို့စီမံထားတာဖြစ်ပါတယ်ဆိုတော့ဆောနာအမေလန်းညွန်တို့လိုပဲဒီ COVID-19 ကဘယ်ချိန်ကာလမှာပြီးမယ်မှမသိသေးတဲ့အတွက်နောက်ထပ်ပြီးတော့လည်းကျွန်တော် facility quarantine ထားတယ်လဲတိုးလာနိုင်ပါတယ်ခင်ဗျအဲ့ဒါကြောင့်မလို့သူတို့ကိုစားရေးတောက်ရေးတွေကတော့ဟိုခက်ခဲနိုင်တဲ့အတွက်ကြောင့်မလို့နိုင်ငံတော်ကညွှန်ကြားတာတော့ဟိုမလိုက်နိုင်တာတော့မဟုတ်ပဲနဲ့သူတို့နည်းနည်းကူညီထောက်ပံ့မှုလေးများအမေစုဟုတ်ပေးနိုင်ပါလေအခုသားပြောတာအခု68ယောက်ပေါ့နော် facility quarantine မှာ68ယောက်ဆိုတော့အဲ့ဒီထဲမှာဘယ်နှယောက်လောက်ကရိတ်ခါမတက်နိုင်ဘူးဖြစ်နေတယ်အဲ့မှာရိတ်ခါမတက်နိုင်တာတော့အမေကမြ40နဲ့မှ8ယောက်လောက်ကမတက်နိုင်ပါခင်ဗျ20ကတော့ဟုတ်ကဲ့
အမေတို့အဲ့ဒါတာဝန်ယူပါမယ်ဒါဟိုကြည့်ပြီးအများဆုံးလုပ်ပေးပါမယ်နောက်ဟိုစား home quarantine ကတော့59ယောက်ဆိုတော့သူတို့ကတော့ပြဿနာမရှိပါဘူးเนาะသူတို့မိသားစုတွေကတော့ပြဿနာမရှိပါခင်ဗျဟုတ်ကဲ့ facility quarantine မှာဒီကခင်ဗျဟုတ်အဲ့ facility quarantine မှာဒါတို့လိုတာရိတ်ခါပဲလားအစားအစာပဲလားကျန်တာရောလိုအပ်တာရှိလားကျန်တာကတော့အဆင်ပြေပါတယ်ဗျသူတို့ဟိုအိတ်ရမယ်ဆောင်းတို့အဲ့ဒါပြီးရေတို့ facility quarantine ထားတဲ့နေရာမှာရေတို့မီးတို့အဲ့ဒါတွေကတော့အဆင်ပြေပါတယ်ဗျအဓိကတော့သူတို့ရဲ့စားနပ်ရိက္ခာပါခင်ဗျဟုတ်အဲ့ဒါတော့အစိုးရဖွဲ့နေဟုတ်တောင်းယူပေးပါမယ်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ပြောပါခုနသားပါပြောမလို့လည်းဆက်ပြောပါဟုတ်လက်ရှိကတော့ဒီချင်းပြည်နယ်အစိုးရဖွဲ့ကနေဒီ facility quarantine ထားတဲ့ဒီ48ယောက်တော်လူတွေတော့အစိုးရဖွဲ့ကနေအလှူရှင်ကြီးနဲ့ချိတ်ဆက်ပြီးတော့သူတို့တနေ့ကို3000နှုန်းနဲ့ဟိုသူတို့စားစိတ်ဟိုထမင်းကျွေးပေးနေတာပေါ့မနေ့နေ့လည်းညနေကိုသူက3000နှုန်းနဲ့ဟုတ်ကဲ့ဟိုအလှူရှင်တွေကလှူလို့ရှင်လည်းကောင်းတာပေါ့ဒါပေမဲ့ဒါတော့အဓိကအဖြစ်တော့နိုင်ငံတော်ကတာဝန်ယူရမယ့်ကိစ္စပါအဲ့တော့တာဝန်ယူပေးပါမယ်အလှူရှင်တွေကလည်းဝိုင်းဝန်းပြီးတော့ကူညီမယ်ဆိုလို့ရှင်လည်းနိုင်ငံတော်အတွက်လည်းထောက်ပံ့ဖြစ်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့မိခင်ဗျာဟုတ်တခြားဘာလို့အသေးလဲသားတို့အချွေပိုင်းဆိုင်ရာအုပ်ချုပ်ရေးပိုင်းဆိုင်ကတော့အမေအဓိကတော့အခုနပြောတဲ့ကျွန်တော်တို့ဟို facility quarantine မှာဟိုလုပ်တဲ့ပတ်မှုမှာကျန်တဲ့အပိုင်းတော့ကျွန်တော်တို့အုပ်ချုပ်ရေးပိုင်းနဲ့တော့တက်နိုင်သမျှစူးစမ်းပြီးတော့ပြည်သူကိုပညာပေးတာရောအရပ်ဘက်ဖွဲ့စည်းနဲ့ပူးပေါင်းဆောင်ရွက်တာရောကျွန်တော်တို့တက်နိုင်ဆုံးစူးစမ်းတော့ဆောင်ရွက်ပါမယ်ခင်ဗျအုပ်ချုပ်ရေးပိုင်းဆိုင်ရာလိမ္မာနေပါတယ်နော်ဟုတ်ကဲ့လိမ္မာပါတယ်ခင်ဗျစူးစမ်းပါတယ်ခင်ဗျဟုတ်ကဲ့လိမ္မာရဆိုတော့ကျေးဇူးတင်ပါတယ်ဝင်တာပါတယ်ဆရာအဲ့တော့ဆရာစိုးစောပြောသွားတဲ့အထက်မှာတော့ပေါ့နော်လူအင်အားလည်းနည်းနည်းပို့ဖြည့်ပေးဖို့လိုမယ်ဆရာတို့ကျမရေးဝန်ထမ်းတွေကနောက်ပစ္စည်းတွေလည်းဟိုဆေးဘက်ဆိုင်ရာပေါ့ကျမရေးဘက်ဆိုင်ရာပစ္စည်းတွေလည်းဖြည့်ဆည်းပေးဖို့လိုမယ်ဆိုလို့ရှိရင်ဆရာတို့အနေနဲ့တော့စည်ရင်ပို့ပေးစီချင်ပါတယ်ဘယ်ဟာတွေပို့ဘယ်ဟာတွေလိုအပ်ချက်ရှိလဲပေါ့နော်အခုချင်းလက်ငင်းလိုအပ်ချက်တွေကိုဒီမကပဲနဲ့အကယ်၍ဒါဆက်ပြီးဖြစ်နိုင်မယ်ဆိုရင်ဒါလည်းပြောလို့မရဘူးဆရာဟိုမိတော့အမြဲပဲပြောတယ်အကောင်းဆုံးတက်မျှော်လင့်မယ်အဆိုးဆုံးတက်ပြင်ဆင်ထားမယ်ပေါ့အဲ့တော့အဆိုးဆုံးတက်ပြင်ဆင်ရမယ်ဆိုလို့ရှိရင်ဘာတွေလိုအပ်မလဲဆိုတော့စောစောစီးပြောထားလို့ရှိရင်ချင်းပြင်းတွေကသွားရေးလာရေးလည်းခက်တဲ့အခါကျတော့အချိန်တော့ဒီဘက်ကလည်းပို့ဖို့ကလိုပါတယ်ဟိုမြေပြမှာလည်းမဟုတ်ဘူးပေါ့ချင်းတရေချင်းရောက်စီဆိုပြီးလို့ကအမြဲမဖြစ်နိုင်ပါဘူးအဲဒါကြောင့်မလို့ဆရာတို့လိုအပ်တာတွေကိုတော့ဟိုစည်ရင်းလုပ်ပြီးတော့ကျမရေးဝန်ကြီးဌာနကိုပို့ပေးပါကျမရေးဝန်ကြီးဌာနလည်းအခုနားထောင်နေပါတယ်နားထောင်နေတော့ဒါပတ်သားထားမှာဖြစ်ပါတယ်အဲတော့ဆရာတို့လိုအပ်ချက်တွေကိုဟိုပံ့ပိုးပေးမှာပါအေးနည်းနည်းတင်ပြလို့ရမလားခင်ဗျာပြောပါဆရာကျွန်တော်တို့ကအခုဒီချိန်မှာကျွန်တော်တို့လူနာ9ယောက်ရှိပြီဖြစ်ပါတယ်အဲ့တော့ထပ်ဖို့လည်းကျွန်တော်တို့ကမပြောနိုင်ပါဘူးသို့တော်လည်းခုနကတော့ကျွန်တော်တို့ပြင်ဆင်ထားပါလေအများကြီးဖြစ်ပါတယ်ခင်ဗျာအဲ့တော့အခုလူနာဆောင်အစ်sorry ဝန်ထမ်းရအစ်စ်မှာကျွန်တော်တို့ကထားရှိကြမှာလောလောဆယ်လူနာ9ယောက်ထားခဲ့နောက်ထပ်လူနာတွေလောလောဆယ်ဝန်ထမ်းရအစ်စ်ကျွန်တော်တို့အဲ့မှာကျွန်တော်တို့ကသူတို့ isolation room နေနဲ့ကျွန်တော်တို့ထားတာပါခင်ဗျာအဲ့လိုမှလည်းကုသပေးနေတာပါတကယ်လူနာတွေများထပ်လာခဲ့မယ်ဆိုရင်ဒီလို isolate ထားဖို့နေရာကြီးကလည်းရှိလာနိုင်တယ်ဆိုတော့ကျွန်တော်တို့မှာရှိတဲ့ human resources ကလည်းကျွန်တော်တို့ကကျွန်တော်တို့အုပ်စုမခွဲနိုင်ဘူးဆိုရင်ဒါသူတို့ကထိတွေ့မှုကအများနဲ့များနေတာလေတဲ့ကြောင့် HR လိုအပ်ချက်ရှိတယ်ဒါလည်းကျွန်တော်တို့ကဆွေးနွေးတင်ပြခဲ့ပြီးဖြစ်ပါတယ်ကျွန်တော်တို့ဖို့ကစဉ်းစားထားမှာချင်းပြည်နယ်မှာတော့လူတစ်မျိုးနဲ့တစ်မျိုးကလည်းတော်တော်အဟမ်းပန်းကောက်ပါဝေးတယ်လမ်းမဆက်တဲ့ဖြစ်တဲ့အခါမှာသက်ဆိုင်တဲ့မြို့တွေမှာလိုအပ်လာရင်ထပ်မံပြီးလူနာများလာခဲ့တော့ထားမဲ့နေရာတွေဆိုတာမျိုးကျွန်တော်တို့ဒီစဉ်းစားထားဖို့လိုမယ်လို့ကျွန်တော်တို့ဆွေးနွေးထားပြီးဖြစ်ပါတယ်ဒီလိုနေရာမျိုးမှာကျွန်တော်တို့ဒီကျန်းမာရေးဌာနအဲ့မှာရှိတဲ့အဆောက်အအုံတွေမှာကလည်းအခြားသောနေရာတွေမှာအဆောက်အအုံတွေမှာလည်းလိုအပ်လာခဲ့မယ်ဆိုရင်ယာယီအရေးပေါ်ဈေးုံလိုမျိုးပေါ့ကျွန်တော်တို့ထည့်သွင်းစဉ်းစားထားတဲ့မယ်ဆိုပြီးတော့ကျွန်တော်တို့ချင်းပြည်နယ်ဆိုရဖွင့်တယ်ကျွန်တော်တို့ဆွေးနွေးတိုင်ပင်ထားတာရှိပါတယ်အမေကဒါကနံပါတ်1အချက်ပါဒီတင်ကိုအခုကျွန်တော်တို့ကအရန်အာရုံစိုက်တယ်ဆိုတော့ကျွန်တော်ရှိမြို့နယ်ကိုလည်းကျွန်တော်တို့ခုနကထည့်စဉ်းစားပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်တို့ဒီတင်မြို့နယ်ရဲ့အနေထားလေးပါဒီတင်မြို့ကဒီ national grid ဖက်စစ်တာမရသေးပါဘူးခင်ဗျာဒီအားနဲ့ဆင်တယ်ပဲရတဲ့အတွက်ကြောင့်ဒီနေ့မှာဖက်စစ်တာအားရရှိမှုကနည်းပါတယ်ခင်ဗျာဖက်စစ်တာအားရရှိမှုနည်းတဲ့ကောင်မှာစေုံမှာတော့လောလောဆယ်ဒီနယ်ဆိုရဖွဲ့အစီအစဉ်ရောကျမနဲ့အားဆောင်ဝင်ဌာနဆိုရောလိုအပ်လာရင်73စီကိုကျွန်တော်ထောက်ပံ့ပေးထားတာရှိပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကလူနာတွေကိုစောင့်ရှောက်မှုအပိုင်းမှာယောဂရှာဖွေမှုအပိုင်းမှာနောက်ကျွန်တော်တို့ဓာတ်မှန်ရိုက်တာဓာတ်မှန်ရှာဒီလိုအကုန်လုံးကန်ခန်းရတဲ့အပိုင်းတွေမှာတက်စစ်တာအားရလို့ဆိုတာလည်းတော်တော်ကြီးကိုအရေးကြီးပါတယ်ခင်ဗျာဒီလိုသာမကဒီရှိမှာပါဒီလိုနေရာမျိုးတွေကိုကျွန်တော်တို့တက်စစ်တာယခုတက်ပုံမူပြီးတော့လုံလောက်အောင်ရနိုင်ဖို့အတွက်လည်းစီမံဆောင်ရွက်ပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့လည်းအထူးကျေးဇူးတင်ကောင်းတာလည်းတင်ပြလိုပါတယ်အမေခင်ဗျာအဲ့ဒါလေးလည်းကျွန်တော်
ဖြစ်ဆက်စေနေတင်ပြလိုပါတယ် human resources လိုအပ်ချက်တွေကိုလည်းကျွန်တော်တို့ကျန်းမာရေးအားသာဝန်ကြီးဌာနကိုကျွန်တော်တို့တင်ပြသွားမှာတင်ပြနေပါတယ်ဆက်လက်ပြီးတော့လည်းတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာအစောင့်အုံပိုင်းတွေရဲ့အနေအထားမှာကျွန်တော်အခုစဉ်းစားနေပါကျွန်တော်တို့ချင်းပြည်နယ်မှာတကယ် intensive care unit ဆိုတာဟာမျိုးပြည်ပြင်းဒီဒါပဲစိတ်ဝင်မှမရှိပါဘူးဒါဟာခါစိတ်ဝင်ကြီးတွေအကောင်းဆုံးမှာ high dependency unit နဲ့ ICU ကြားက level လောက်ပဲရှိပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့နေမှာလက်ရှိဖြစ်ပေါ်နေတဲ့အနေအထားကို lesson learn လုပ်ပြီးတော့အခါစိတ်ဝင်ကြီးကတင်200ခန်းစိတ်ဝင်ကြီးကတင်200ကြီးကျင်စိတ်ဝင်ကတင်100 mental စိတ်ဝင်ကတင်100ဒီလိုစိတ်ဝင်တွေမှာဒီ isolation word ဆိုတာ communicable disease တွေတော့ထားကြတာများတာဖြစ်ပါတယ်ဒီလိုဟာမျိုးတွေ communicable disease တွေ isolation word တွေခုနကဒီ isolation word နဲ့case ကနေရော intensive care unit လိုလာပြီဆိုရင် ICU isolation word နဲ့ဒါတွဲထားဖို့အနေထားတွေကဒီရှင်မှာအဖြစ်ကျွန်တော်တို့စိတ်ဝင်တိုင်းမှာတည်သိစဉ်းစားထားမယ်ကျွန်တော်ဖြစ်ကြအောင်ကျွန်တော်အနေနဲ့ပြည်နယ်တာဝန်ရှိသူတွေအောင်နေတယ်စဉ်းစားထားမှဖြစ်သလိုကျန်းမာရေးအာသာဝန်ကြီးဌာနကိုလည်းတင်ပြသွားမှဖြစ်သလိုအမင်းနဲ့လည်းကျွန်တော်တင်ပြချင်ပါတယ်အဲ့တော့အခုကတော့ရေတို့ရေရှည်နှစ်ခုပေါ့နော်အခုဆရာပြောတဲ့ဟာဆိုရင်ဟာကာရောဖာလန်ရောတိတိန်ရောမင်းတပ်ကောအဲ့မှာဆိုရင်ဆေးရုံတွေမှာ ICU လည်းလိုအပ်တယ်နောက်ပြီး isolation unit တွေလည်းလိုအပ်တယ်အဲ့တော့အဲ့ဒါတော့ဒါတော့အမှန်ပြောရရင်လို့ဆိုရင်တော့ကျမတို့တနိုင်ငံလုံးမှာတော့ဒီလိုရှိနေတာပေါ့ဟိုဒေသတိုင်းမှာဆေးရုံတွေမှာဆိုရင်ပြည့်စုံ intensive care ဆိုတာဘယ်တော့ဖြစ်မယ်လို့ပြောရလို့ရတာမှမဟုတ်ဘူးဟိုဝေးလံခေါင်တည်တဲ့နေရာမှာလို့ဟို intensive care လိုအပ်တဲ့လူနာတယောက်မပေါ်လာဘူးလည်းပြောလို့မရအောင် isolation နဲ့ဒီအတိုင်းပဲတည်တံ့ထားဖို့ဆိုတာလေဝေးလံခေါင်တည်လို့တည်တံ့လူနာထားစရာအကြောင်းမရှိဘူးလို့လည်းပြောလို့မရအောင်အဲ့တော့ကျမတို့နိုင်ငံရဲ့ဗန္ဒာရေးအခြေအနေရပေါ့နော်ရှိတဲ့ဗန္ဒာရေးအင်အားနဲ့လုပ်နေရတယ်ဆိုတော့မပြည့်စုံတော့ပေါ့တကယ်တော့တိုင်းပြည်လုံးမှာတော့ဒါတွေကရှိနေမှာလေအခုဟာတော့ဆရာပြောတဲ့ဟာမှာတော့နည်းတိတိမ်ကိုတော့အခုလေးထားရမယ်ပေါ့တိတိမ်မှာပါတယ်ခင်ဗျ case ကလည်း9ခုရှိနေပြီနောက်ထပ်ပေါ်မလားလည်းပြောလို့မရဘူးအဲ့တော့ဘယ်လိုပဲပြောတိတိမ်နဲ့ခါဆိုတော့အဲ့လိုပဲစဉ်းစားမလားအဓိကကြားတဲ့ဆေးရုံကြီးတွေမှာဒါတော့ကျမတို့ကျမဝန်ကြီးဌာနနဲ့ဆွေးနွေးလိုက်ပါမယ်အများဆုံးပေါ့နော် intensive care တိုင်းတာတစ်ခုထိပေးနိုင်အောင်တော့ဖြည့်ဆည်းပေးရမှာပေါ့ပံ့ပိုးထားပေးရမယ်နောက်ပြီးတော့ isolation unit လို့ဟာမျိုးထားနိုင်အောင်လို့ချက်ချင်းတခြားကိုပို့လို့မရဘူးဆိုလို့ရှိရင်ပေါ့ဟိုတခြားကိုပို့ဖို့ပဲအမြဲအားကိုးနေလို့လည်းမရဘူးလေဆရာသိတာပဲလက်တွေ့ကြတခါတည်းမဖြစ်နိုင်ဘူးအထူးဖြင့်ဆက်သွယ်ရေးခက်ခဲတဲ့နေရာမှာဆိုတော့ဟိုဒီ isolation unit ရဲ့ဆေးရုံချက်ချင်းပို့လိုက်ဆိုတော့အပြောတော့လွယ်တယ်အလုပ်ကြတော့ဒီလောက်မလွယ်ဘူးဆိုတော့သဘောပေါက်ပါတယ်အဲဆရာတို့ဒီချိန်ကိုတော့ဦးစားပေးပြီးတော့ကျန်းမာရေးဝန်ကြီးဌာနနဲ့ရေရှည်မဟုတ်ရင်တောင်မှရေတိုဘယ်လိုစီစဉ်ပေးနိုင်မလဲဆိုတာကိုဆွေးနွေးလိုက်ပါမယ်ဆွေးနွေးပြီးတော့အဲ့ဒါကိုတော့တတ်နိုင်တာဖြစ်အောင်လို့တော့အများဆုံးလုပ်ပေးပါမယ် human resources ကတော့အခုလဲဟိုဗဟိုကျန်းမာရေးဝန်ကြီးဌာနကတော့ရှိတဲ့ဟိုဝန်ထမ်းတွေပေါ့နော်ကျွမ်းကျင်တဲ့ဝန်ထမ်းတွေကိုဘယ်လိုဖြန့်ပြီးသုံးရမလဲဆိုတာကိုဟိုတော်ဟိုစဉ်းစားရပါတယ်အဲ့ဆိုအခုကျတော့ဟိုရန်ကုန်ကတော့အဖြစ်ဆုံးပေါ့ဒါတော့အလုံးသိတဲ့အတိုင်းရန်ကုန်မှာတော့ case တွေအများဆုံးတနည်းအားဖြင့်လည်းရန်ကုန်မှာ case တွေအများဆုံးဆိုတာလဲကင်တွယ်နိုင်တဲ့အနေအထားအများဆုံးနေရာမှာဆိုတော့တစ်ဖက်ကနေကြည့်ရင်တော်သေးတယ်လို့ပဲပြောရမှာပေါ့သူနောက်ကျတော့မန္တလေးကျတော့မန္တလေးမှာလည်း resource တွေများတယ်ဆိုရင်မန္တလေးကျတော့မများဘူး case တွေဥပမာဆိုရင်ကလေးမှာပုံများနေတယ်ကလေးကတော့ဒီလောက်သူ့မှာအရင်းမြစ်တွေရှိတာမဟုတ်ဘူးလူအင်အားပစ္စည်းအင်အားဒီလောက်များတာမဟုတ်ပေမဲ့အဲ့တော့ကျွန်တော်တို့တွက်လို့မရဘူးပေါ့နော်အခုကျွန်တော်တို့ထည့်တွက်ရမှာဟိုဘယ်လိုပဲပြောပေါ့ဒီဟာတွေစိုးရင်လို့နေဆိုတာလည်းမကောင်းဘူးဒါပေမဲ့သတိလည်းရှိရမယ်ကြိုတင်နဲ့ခံမှန်းပြီးတော့အလုပ်လုပ်ရမယ်အခုထိုင်းဘက်ကနေပြီးတော့ပြန်လာမယ်ကျမတို့ရဲ့ပြည်သူတွေပေါ့နော်ကျမတို့အလုပ်သမားတွေဆိုလို့ရှိရင်နောက်30ရက်နေပြီးလို့ရှိရင်နောက်တုတ်စပြန်လာတော့မယ်အဲ့ဒါတော့တောင်းနဲ့ချီပြီးတော့ဖြစ်ဖို့များပါတယ်တောင်းကနန်းနဲ့ကိုဝင်သွားမှာပါတောင်းကနန်းနဲ့ကိုဝင်သွားပြီဆိုလို့ရှိရင်ဒီပြန်လာတဲ့ကျမတို့ပြည်သူတွေအားလုံးကိုတိုင်းကိုပြည်နယ်ကိုပြန်ရအောင်လို့အများဆုံးပို့ပေးမယ်စစ်ဆေးပြီးမှပို့မှာပေါ့နော်ဒါပေမဲ့ quarantine ကြတော့နေစားမှာထားလို့မဖြစ်မလောက်ဘူးအဲ့ဒီမှာရှိတဲ့ရန်နေပြီးတော့ဝင်လာတဲ့လူတွေအားလုံးကိုသုံးပတ်တာဝန်ယူဖို့ဆိုတာတော့မဖြစ်နိုင်ဘူးသူတို့ရဲ့ဒေသကနေတော့တာဝန်ယူရမှာအဲ့တော့ဒီလိုပြန်လာတဲ့အလုပ်သမားတွေဟာဒီတိုင်းပြည်လုံးပြန်သွားပြီဆိုလို့ရှိရင်ယောဂဖြစ်တဲ့လူပါမလားမပါမလားဆိုတာလေတေးသေးချာပြောလို့မရဘူးပါပြီဆိုလို့ရှိရင်ကိုမထင်တဲ့နေရာမှာ
ဖြစ်တာလည်းဖြစ်နိုင်အဲ့တော့ကျမတို့ကတော့အခုတည်းကကြိုတင်ပြီးတော့ပေါ့နော်ဘယ်နေရာမှာလိုအပ်ချက်ပေါ်လာလို့ရှိရင်ဘယ်လောက်မြန်မြန်ဖြစ်စီပေးနိုင်လဲဆိုတာတော့ကျမရေးဝန်ကြီးဌာနကလည်းအမြဲစဉ်းစားပြီးတော့ဆောင်ရွက်နေပါတယ်အဲ့အခုဆရာတို့ကြတော့ဦးစားကိုပေးရမယ်အဲ့ဆိုဆရာတို့ကတော့ဖြစ်ခဲ့တော့မဟုတ်ဘူးဖြစ်ကိုဖြစ်နေပြီဆိုတော့ဦးစားပေးပြီးတော့လုပ်ပေးပါမယ်အများဆုံးနဲ့လုပ်ပေးပါမယ်နောက်အခုဒီလို video conferencing လုပ်ရင်ကျမတို့ပြည်သူတွေကချစ်စရာကောင်းတာအဲ့ဒါကြားပြီးပြီဆိုလို့ရှိရင်အလှရှင်တွေကချက်ချင်းပေါ်လာတာပဲနေမဝင်ခင်ပဲအဲ့တော့ကျမဒီခါလေးစဉ်းစားတယ်အရင်တော့ဆိုရင်ဖိုးတုံးကပေါ့နော်ဒုတိယကမ္ဘာစစ်မဖြစ်ခင်တုန်းကဆိုရင်British colony နိုင်ငံတွေကတိတ်များတဲ့ခါကျတော့သူတို့ကသူနေမဝင် empire ကြီးလို့ခေါ်တယ်သူတို့နဲ့ empire ကြီးကကျေပြန့်လို့တနေရာမှာနေဝင်တနေရာမှာနေထွက်လာပြီပေါ့နေမဝင် empire ကြီးအဲ့တော့ကျမတို့နိုင်ငံကိုတော့စိတ်ထဲမှာစဉ်းစားတယ်စေတနာအရနေမဝင်တဲ့ empire ပဲလို့နေမဝင်ရသေးဘူးလူချင်းတဲ့ပစ္စည်းတွေကိုဝိုင်းပြီးပံ့ပိုးပေးဖို့အလူရှင်တွေကပေါ်လာတာပဲအဲ့တော့ချင်းပြည်နယ်အတွက်လည်းဝိုင်းပြီးပံ့ပိုးပေးမယ်အလူရှင်တွေကပေါ်လာမှာပါအလူရှင်တွေမပေါ်လာရင်နိုင်ငံတော်ကတာဝန်ရမှာပေါ့ဒါပေမဲ့နိုင်ငံတော်ဝိုင်းပြီးတော့ပြည်သူတွေကပံ့ပိုးပေးတယ်ဆိုတော့အားလည်းဖြစ်တယ်တကယ်လည်းကျမတို့လိုအပ်တယ်ဒီတိတ်ပြီးတော့အစိုးရကနေပြီးတော့ဘန္တာတော့တောင့်နေတဲ့နိုင်ငံမှာဆိုလို့ရှိရင်အလှရှင်တွေအကူအညီဖြစ်စေမဟုတ်ဦးစီဖြစ်စေတတ်နိုင်တယ်ဒီနိုင်ငံမှာတော့အလှရှင်တွေရဲ့အင်အားလည်းအများကြီးအရေးကြီးပါတယ်စေတနာအင်အားပေါ့နော်အဲ့ဒါတွေနဲ့အခုဆရာတို့ကတော့ကျမရေးဘက်ကပေါ့သမီးကတော့ဒီစေနာဝန်ထမ်းဘက်ကတော့အုပ်ချုပ်ရေးဘက်ကပေါ့အားလုံးလိုအပ်ချက်တွေကိုကြားသွားပြီဆိုလို့ရှိရင်နိုင်ငံတော်ကလည်းတတ်နိုင်တဲ့အလုံးပံ့ပိုးပေးမယ်ကျန်တဲ့ပြည်သူတွေကလည်းတတ်နိုင်တဲ့ဘက်ကဝိုင်းပြီးတော့ပံ့ပိုးပေးမယ်ဆိုတာလည်းယုံကြည်ပါတယ်ဒီ COVID-19 ကိုကြော်လွှားဖို့ဆိုလို့ရှိရင်အမျိုးနိုင်ငံကတော့ကိုယ်အရင်းမြစ်တွေကိုယ့်ရဲ့လူသားအရင်းမြစ်တွေကိုအဓိကအားကိုးအောင်နံပါတ်1ကတော့ပြည်သူတွေတယောက်ချင်းညွှန်ကြားချက်တွေကိုနားလည်ပြီးလိုက်နာဖို့ဒါပြောသူတို့ကနားလည်လို့ရှိရင်လိုက်နာတယ်အဲ့ဒါသိကံကောင်းတယ်နော်ချင်းပြည်နယ်မှာဆိုလို့ရှိရင်ချင်းအပြင်းပြည်နယ်ကပြည်သူတွေကနားလည်လိုက်နာတယ်ဆိုတော့တချို့နေရာတွေမှာဆိုရင်လာပြောရမလားဆိုပြီးပြန်ပြီးဆော်တဲ့လူတွေလည်းရှိသေးတယ်အဲ့ဒါမျိုးမရှိဘူးဆိုတာချင်းပြည်နယ်ကအုပ်ချုပ်ရေးကအင်တန်ကံကောင်းတာပဲအဲ့တော့ပြည်သူတွေကနားလည်ဖို့အဓိကနားလည်ပြီးညွှန်ကြားချက်တွေကိုလိုက်နာဖို့နားလည်မယ်လိုက်နာမယ်ဆိုအဲ့ဒါဒီစစ်ပွဲကြီးရဲ့ပထမအဆင့်ကိုတစ်ခါတည်းအောင်သွားပြီအဲ့ဒါပြီးလို့ရှိရင်ဖြစ်ပြီးတဲ့လူနာတွေကိုယောဂရတဲ့လူနာတွေကိုကိုကနေပြီးတော့ကျမရေးအရာစောင့်ရှောက်ပေးနိုင်မှုပြန်ပြီးတော့ကောင်းလာအောင်လို့ကုပေးနိုင်မှုဒီကိုဗစ်ယောဂဟာယောဂရတာနဲ့ဒီခါလေးမျောလင်းချက်လှုပ်ရမယ်ဆိုတဲ့ဟာမျိုးမဟုတ်ပါဘူးအများသိတဲ့အတိုင်းပဲယောဂထဲမှာဆိုလို့ရှိရင်သိဆုံးတဲ့နှုန်းက9%လောက်ရှိပါတယ်ဒါဒီကမ္ဘာလုံးတိုင်းတာနဲ့ဆို9%နဲ့6%လောက်ရှိတယ်ပေါ့နော်အဲ့တော့ဒီဟာကုလို့မရတဲ့ယောဂမဟုတ်ပါဘူးစောစောစီးပြီးဖို့လိုတယ်နောက်ပြီးတော့ဒီကုသပေးနိုင်တဲ့အခြေအနေတွေလိုအပ်တယ်ပေါ့ဆေးရုံလိုအပ်တယ်ဝန်ထမ်းတွေလိုအပ်တယ်ပစ္စည်းပစ္စယလိုအပ်တယ်ဆိုတော့အဲ့ဒါတွေကိုတော့တတ်ထမြဖြည့်ဆည်းပေးပါမယ်အားလုံးကဝိုင်းပြီးလုပ်ပေးမယ်ဆိုရင်တော့ဒါကိုကြော်လွှားနိုင်မှာပါချင်းပြည်နယ်ကိုလည်းဒါမှအားကိုပါတယ်ပထမအဦးဆုံးလူနာတွေ့ခဲ့တဲ့နေရာကနေပြီးတော့ထိထိရောက်ရောက်လုပ်နိုင်တယ်အားလုံးကနေပြီးတော့ညီညွတ်နဲ့ဝိုင်းပြီးတော့ရုန်းကန်ကြလို့ဒီစင်ခေါ်မှုကြီးကိုကြော်လွှားနိုင်တယ်ဆိုလို့ရှိရင်ဒီတိုင်းပြည်လုံးရဲ့အင်တာမအားရစရာဖြစ်ပါတယ်ဒါမှမဟုတ်ချင်းပြည်နယ်ကဝိုင်းပြီးလုပ်ပြီးနေတဲ့ကျမရေးဝန်ထမ်းတွေရောအုပ်ချုပ်ရေးဆိုင်ရာရောစေနာဝန်ထမ်းတွေရောပြည်သူတွေရောအားလုံးကိုကျေးဇူးတင်တယ်လည်းပြောပြစီအခုနှစ်သက်ကူမှာအားလုံးကျမ်းမာချမ်းသာကြပါစေပြရတဲ့ခပ်သိမ်းမှာကင်းဝေးကြပါစေလူစုတောင်းမြတ်တာပို့လိုက်ပါဘုရားသခင်လည်းကောင်းချီးပေးပါစေဒီရေစုလေးနဲ့နေကောင်းကြမှာတက်ရှိပါစေခင်ဗျာ